မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရယ်မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါရယ်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဟန်းယူနားဆင်နိုင်ပါပြီမြစီမရေဒီယိုပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံလူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်စက်တင်ဘာလ9ရက်တနင်္လာနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျမတို့ရွှင်လွယ်ပါဒီနေ့ညမှာတော့လာရှုမြို့ကိုစစ်ကောင်စီကထပ်မံတီချောင်းတိုက်ခိုက်တာကြောင့်ပြည်သူ12ဦးထပ်မံထိခိုက်သေးဆုံးတဲ့သတင်းနဲ့အတူမြန်မာဘာသာစကားနဲ့သင်ကြားနေတဲ့ပညာရေးစင်တာ6ခုကိုထိုင်းစိုးရပိတ်သိမ်းလိုက်တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်သတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေဒီကနေ့ရဲ့ကုန်စည်နှုန်းတွေနဲ့ပြည်တွင်သတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒါအပြင်အပတ်စဉ်အစီအစဉ်ပတ်မှာတော့မြစီမ Editorial Talk အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာပါ။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါပါ။ဂျူချန်နဲ့အတူတင်ဆက်ပေးပါမယ်ရှင်မင်္ဂလာပါရှင်။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်မကတော့ဂျူချန်ပါ။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကိုဒီကနေ့စက်တဘာ9ရက်နေ့မနက်10နာရီခွဲလောက်မှာစစ်ကောင်စီကလေကြောင်းကနေပုံသီးနှလုံးကျဲချတိုက်ခိုက်ခဲ့တာကြောင့်ပြည်သူ12ယောက်ထပ်မံထိခိုက်ဒဏ်ရာရရှိသွားတယ်လို့ကိုကန်တက် MNDAA ကသတင်းထုတ်ပြန်ထားပါတယ်။ပျက်စီးမှုအခြေအနေတွေနဲ့တည်ဆုံမှုရှိနိုင်မရှိနိုင်ကိုတော့စစ်စစ်နေစေဖြစ်တယ်လို့သိရပါတယ်။လေကြောင်းပုံကျဲတိုက်ခိုက်မှုအပြီးမှာလာရှိုး area စစ်ရေးအုပ်ချုပ်မှုကော်မတီနဲ့ရဲဌာနတို့ကဝန်တန်းတွေကိုအခင်းဖြစ်ပွားရာကိုအမြန်သွားရောက်ကယ်ဆယ်ဖို့စီစဉ်ခဲ့တယ်လို့ဆိုထားပါတယ်။တန်ရာရသူတွေကိုတော့လာရှိုးစေယုံကိုပို့ဆောင်ကူတာထားရတယ်လို့သိရပါတယ်။စစ်ကောင်စီကပုံကျဲပြီးတဲ့နောက်လေရင်ကလာရှိုးမြို့ပေါ်မှာဆက်လက်ပြန်ဝဲနေခဲ့သေးတယ်လို့ဒေသခံတွေကပြောပါတယ်။စက်တဘာ10ရက်နေ့ကလည်းလာရှိုးလေကြောင်းတိုက်ခိုက်ခံရခဲ့သေးပြီးမိုးလုံလေလုံအားကစားခန့်မှအတွင်းမှာထားရှိတဲ့မော်တော်ယာဉ်တွေနဲ့အဆောက်အုံတွေထိခိုက်ပျက်စီးမှုရှိခဲ့ပါတယ်။စစ်ပွဲအတွက်မှာ900ပါမော်တော်ယာဉ်တွေကို MNDAA ကဖမ်းဆီးကယာယီထိမ့်သိမ်းထားတာဖြစ်ပြီးပြည်သူတွေစီကိုပြန်လည်အနှံ့ဖို့ထားရှိတဲ့အနေအားဖြစ်တယ်လို့လာရှိုးမြို့ပြန်လည်ထူထောင်ရေးဆက်မြနာမှာဖော်ပြထားပါတယ်။ဩဂတ်စ်လ30ရက်နေ့ကနှစ်ကြိမ်တိုင်တိုင်လေကြောင်းတိုက်ခိုက်ခံရမှုမှာရက်ွက်ကိုအမှတ်၈အခြေခံပညာအထက်တန်းကျောင်းစတင်ဆောင်တွေအနီးမှာရှိတဲ့လူနေအိမ်တွေထိမှန်ပျက်စီးခဲ့ပါတယ်။ဒီလိုစစ်ကောင်စီရဲ့လာရှိုးမြို့အပါအဝင်တိုက်ပွဲဖြစ်ပွားမှုမရှိတဲ့နေရာတွေကိုဥတီပြီးလေကြောင်းတိုက်ခိုက်နေတာဟာရိုင်းဆိုင်တဲ့လူအခွင့်အရေးချိုးဖောက်မှုဖြစ်တယ်လို့ကိုကန်တက်မတော် MNDAA ကထုတ်ပြန်ထားပါတယ်။လက်နက်ကင်တပ်ဖွဲ့တွေဝင်ရောက်နေတဲ့မြို့ရွာတွေကိုတံပြန်ထိုးစစ်ဆင်မှာဖြစ်ကြောင်းစစ်ကောင်ဆောင်မင်းအောင်လှိုင်ကအခုလအစောပိုင်းမှာရှမ်းပြည်နယ်တောင်ကြီးခရီးစဉ်အတွင်ပြောကြားပြီးနောက်စစ်ကောင်စီကနိုင်ငံအနှံ့သူတို့လက်လွတ်ထားရတဲ့မြို့နယ်တွေကိုဇက်တိုက်လေကြောင်းတိုက်ခိုက်နေတာဖြစ်ပါတယ်။စစ်ကောင်စီရဲ့ဇက်တိုက်လေကြောင်းတိုက်ခိုက်မှုတွေဟာပြန်လည်လဲပတ်စပြုနေပြီဖြစ်တဲ့လာရှိုးမြို့ကိုနေရက်ပြန်လို့တဲ့ဒေသခံတွေအတွက်နေရက်မပြန်စေဖို့ဥတည်နေတယ်လို့လာရှိုးမြို့ကဆစ်ဆောင်လာတဲ့အဝေးရောက်ဒေသခံတယောက်ကပြောပါရရှင်ကချင်ငင်းငယ်ရဲ့ကျိုးဆောင်တော်အဖွဲ့ရဲ့အဖွဲ့ကောင်းဆောင်တော်ဦးလဲဖြစ်တဲ့ဦးရွတ်စော်ခေါင်ကဖားကန်းမြို့ဆိုင်းတောင်မှာစက်တမလာ၈ရက်နေ့ကတနက်နဲ့ပြစ်ခတ်ခံရပြီးပေါင်မာတန်ရရရှိသွားတယ်လို့ဒေသခံတွေထံကသိရပါတယ်ကချင်ကျောက်တတိခေါင်းကန်ကြီးလည်းတဦးဖြစ်တဲ့ဦးရွတ်စော်ခေါင်ကစိုင်းတောင်တိုက်ပွဲကြောင့် Lucky Man Hotel နဲ့ KTV မှာပိတ်မိနေတဲ့ပြည်သူတွေအတွက်နှိမ့်နိုင်စကားပြောဖို့ရောက်ရှိလာစမှာစကောင်စီတပ်ဘက်ကပြစ်ခတ်လိုက်တာလို့ဒေသခံတွေကပြောပါရယ်ဒီလိုပြစ်ခတ်ခံရမှုကြောင့်ပံမာဒဏ်ရာရရှိသွားပြီးမစိုးရိမ်ရကြောင်းဦးရွတ်စော်ခေါင်နဲ့ညီဆက်သူတို့ကမျက်စိမှကိုပြောပါရယ်ဦးရွတ်စော်ခေါင်ကလက်ရှိမှာတော့စကောင်စီခန့်ကချင်ပြည်နယ်ဝန်ကြီးချုပ်ဦးခတ်ထိန်နန်းနဲ့ခမိခမတ်ဦးခတ်ထိန်နန်းရဲ့သမီးကိုဦးရွတ်စော်ခေါင်ရဲ့သားကထိမ်းမြှားလိုက်ထတ်ထားတာဖြစ်ပြီး
သူကကချင်ဒေသကျောင်းမြတ်ဒူးဖော်ရီကွန်မြူနတီတစ်ခုဖြစ်တဲ့ Jayland Company ရဲ့ပိုင်ရှင်လည်းဖြစ်ပါတယ်။လက်ရှိမှာတော့ဦးရွက်စော်ခေါင်ပြစ်ခတ်ခံရမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ပြောဆိုထားတာမရှိသေးပါဘူး။စက်တင်ဘာ9ရက်နေ့ကစတင်ကဆိုင်းတောင်ကြီးရွာမှာရှိတဲ့ Lucky Man Hall တဲကိုစစ်ကောင်စီတပ်ကဝင်ရောက်စီးနှံတိုက်ခိုက်ခဲ့ပြီးတော့ရွာကို KIA နဲ့ KPDF ပူးပေါင်းတပ်တွေကပိတ်ဆို့ဝင်ရန်ထားကနှစ်ဖက်အပြန်လည်ပြစ်ခတ်မှုတွေဖြစ်ပွားနေပါတယ်။ဒီတိုက်ပွဲတွေကြောင့်စက်တင်ဘာ၈ရက်နေ့ကဆိုင်းတောင်မှာရှိတဲ့ပိတ်မိပြည်သူတို့ကအလံပြူတွေကန်ဆောင်ပြီးတော့ကြေးရွာအတွင်းကနေထွက်ခွာခဲ့ရတယ်လို့လည်းသိရပါဗျ။တိုက်ပွဲကိုဖားကန့်ပြူဟာတပ်စခန်းကြီးကလည်းလက်နက်ပစ်ကိုပေးနေတယ်လို့သိရပါဗျ။ဒီလိုလက်နက်ကြီးပစ်ခတ်မှုတွေကြောင့်စက်တင်ဘာ၈ရက်နေ့ကဆိုင်းတောင်မှာရှိတဲ့နေတလုံးထိမှန်ကမိလောင်ကျွမ်းသွားပြီးစက်တင်ဘာ၉ရက်နေ့ထိတိုက်ပွဲပြင်းထန်နေဆဲဖြစ်တယ်လို့ဒေသခံတွေထံကသိရပါဗျရှင်။ထိုင်းနိုင်ငံရဲ့အကျဉ်းထောင်အသီးသီးမှာပြည်တံကြခံပြီးလွတ်ရက်ရှိတဲ့မြန်မာ130ယောက်ကိုထိုင်းအနာပိုင်တွေကစက်တင်ဘာ9ရက်နေ့ကနေရပ်ပြန်ပို့ခဲ့ပါတယ်။ထိုင်းနိုင်ငံရဲ့အကျဉ်းထောင်အသီးသီးမှာပြည်တံကြခံပြီးလွတ်ရက်ရှိတဲ့မြန်မာ130ယောက်ကိုထိုင်းအနာပိုင်တွေကစက်တင်ဘာ9ရက်နေ့ကထိုင်းနိုင်ငံရနောင်းခရိုင်ကနေမြန်မာနိုင်ငံကော့တောင်းဘက်ကိုပြန်ပို့ပေးလိုက်တာပါ။အခုပြန်ပို့လိုက်တဲ့သူတွေကထိုင်းနိုင်ငံအနှံကခရိုင်အသီးသီးမှာဖမ်းဆီးခံထားပြီးလွတ်ရက်ရှိလို့ပြန်လွတ်လာတဲ့သူတွေဖြစ်ပါတယ်။အခုလိုမျိုးနေရက်ပြန်ပို့တဲ့သူတွေကိုကော့တောင်းအခြေစိုက်ခလာရ262တရက်မှာတချို့ကိုထိမ့်သိမ်းထားပြီးပိုက်ဆံနဲ့လာမရွေးတဲ့သူတွေကိုစစ်မှုထမ်းခိုင်းနေတယ်လို့ကော့တောင်းဒေသခံတွေကပြောကြောင်း VOA ရဲ့သတင်းမှာဖော်ပြထားပါတယ်။ဒီအခြေအနေတွေနဲ့ပတ်သက်လို့အတည်ပြုနိုင်ဖို့အတွက်မြစ်မကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ပြစ်ဒဏ်ကြခံပြီးလွတ်ရက်ရှိတဲ့သူတွေကိုထိုင်းအနာပိုင်တွေကတလမှာနှစ်ကြိမ်လောက်ပြန်ပို့ပေးလေရှိပြီးတော့မြန်မာဘက်ကဒေသဆိုင်ရာအနာပိုင်တွေကလက်ခံယူခဲ့တာဖြစ်ပါတယ်။လက်ရှိမှာထိုင်းနိုင်ငံဘက်ကရပ်ပေါင်း120စီမံချက်နဲ့ထိုင်းနိုင်ငံအတွင်းမှာအထောက်ထားမဲ့နေထိုင်ကြတဲ့သူတွေကိုဖမ်းဆီးတဲ့နေရာမှာမြန်မာနိုင်ငံသားတသိန်းကျော်ကိုဖမ်းဆီးရမိပြီးဖြစ်တယ်လို့ထိုင်းအလုပ်သမားဝင်ကြီးဌာနဘက်ကထုတ်ပြန်ထားပါတယ်ရှင်။စက်တင်ဘာလ9ရက်တနင်္လာနေ့ညပဲမြစည်းမရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။မကွေတိုင်းညာမျိုးပေါ်မှာရှိတဲ့စစ်ကောင်စီတပ်ကိုတိုက်ခိုက်ခဲ့ပြီးမြို့တွင်းကရုံတွေကိုကာကွယ်ပူးပေါင်းတပ်ဖွဲ့တွေကမင်းရှို့ဖျက်ဆီးခဲ့တယ်လို့တမမီပြောကြားတပ်ဖွဲ့မြိုင်ထံကနေသိရပါတယ်။ညာမျိုးရဲ့အရှိပန်းမြိုင်ပခုတ်ကူလမ်းမိုင်ပေါ်မှာရှိတဲ့စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်ကိုကာကွယ်ပူးပေါင်းတပ်ဖွဲ့ကစက်တင်ဘာ9ရက်နေ့မနက်9နာရီမှာတိုက်ခိုက်ခဲ့တာဖြစ်ပါတယ်။တနအိကြော်ကြတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်သားတွေနေထိုင်တဲ့နှစ်ထပ်တိုက်ပံကားကိုသိမ်းပိုက်နိုင်ခဲ့ပြီးတခြားပံကားတွေကိုလည်းဖြိုဖျက်နိုင်မှုအတွက်လက်နက်ကြီးအင်အားနဲ့ကကြီးမလုံးလောက်တာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်။ဒေသခံတပ်ဖွဲ့များပြားနဲ့ဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်ကြီးမလုံးလောက်ပဲပံကားတစ်ခုကိုသာဖျက်ဆီးနိုင်ခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီကကိုတိုက်ခိုက်ပြီးတဲ့နောက်မှာမြို့တွင်းမှာရှိတဲ့အစီပင်ဥပဒေနဲ့ကျန်းမာရေးရုံးတွေကိုကာကွယ်ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်မိရှို့ဖျက်ဆီးခဲ့တယ်လို့လည်းပြောပါတယ်။ညာမျိုးပေါ်မှာစစ်ကောင်စီတပ်နဲ့လက်အောက်ခံတွေအင်အား80လောက်နဲ့တပ်ဆွဲထားပြီးဒေသခံအများစုကစစ်ဘေးတိမ်းရှောင်သွားကြကစစ်ကောင်စီတပ်ဖွဲ့ဝင်တွေနေဆက်သူတွေသာနေထိုင်လျက်ရှိတယ်လို့တမမီပြောကြားတပ်ဖွဲ့တာဝန်ခံကပြောပါတယ်။ညာမျိုးမှာစစ်ကောင်စီတပ်ကစစ်ကြောင်းထိုးချိန်တွေမှာနေအိမ်တွေကိုမိရှို့ကာပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာတွေလုပ်လို့ရှိပြီးတော့လက်တလုံးမှာတော့စစ်ကြောင်းမရှိသလိုမြို့ပေါ်မှာကျန်းရှိနေတဲ့စစ်ကောင်စီတပ်တွေကလည်းအပြင်ကိုမထွက်ရဲပဲတပ်တွဲမှသာနေထိုင်လျက်ရှိတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်ရှင်။မြန်မာဒီမိုကရေစီရေလှုပ်ရှားမှုတွေမှာတက်ကြွစွာပါဝင်နေတဲ့ဒေါက်တာမီမီဝင်းဘတ်ကိုဟာဝိုင်အီအခြေဆိုင် East West Center ကမြန်မာအရေးစွမ်းဆောင်မှုအတိမတ်ပြုစုချီးမြှင့်ကြောင်းသိရပါဗျ။ဟာဝိုင်အီစံတော်ချိန်စက်တဘာ10ရက်နေ့တနင်္ဂနွေနေ့ညပိုင်းမှာစုချီးမြှင့်ခဲ့တာဖြစ်ပြီးပြည်သူ့ကုန်ရေးအဖွဲ့ကလည်းဂုဏ်ပြုမှတ်တမ်းလွှာပေးအပ်ခဲ့ပါဗျ။ဒေါက်တာမီမီဝင်းဘတ်ကစုချင်းမြင့်မှုအပေါ်ကျေးဇူးတင်ကြောင်းနဲ့မြန်မာဒီမိုကရေစီအရေးအတွက်နီလန်းပေါင်းစုံနဲ့ဆွတ်လွတ်အနစ်နာခံတိုက်ပွဲဝင်နေကြတဲ့သူအလုံးအတွက်ချီးမြှင့်တဲ့ဆုဖြတ်ကြောင်းပြောခဲ့ပါဗျ။ကမ္ဘာတဝန်းပြည်သူ့တန်တမန်ဆက်ဆံရေးကဏ္ဍတွေမှာဦးစီးဦးဆောင်လှုပ်နေတဲ့ East West Center ရဲ့အဖွဲ့ရဲ့စုချင်းမြင့်မှုဟာတော်လည်းရဲ့အတွက်နိုင်ငံတကာနဲ့ပုံမထိတွေ့ဆက်ဆံနိုင်မဲ့အခွင့်အလမ်းအားကောင်းလာတယ်လို့လည်းဒေါက်တာမီမီဝင်းဘတ်ကပြောပါဗျ။ဟာဝိုင်အီပြည်နယ်ဟိုနိုလူလူမှာပြုလုပ်တဲ့ဒီအခမ်းအနားကိုဟာဝိုင်အီမှာနေထိုင်ကြတဲ့မြန်မာနိုင်ငံသားတွေဒေသခံအမေရိကန်တွေနဲ့စင်ကာပူကမြန်မာအရေးတက်ကြွသူတချို့တက်ရောက်ခဲ့ပြီးတက်ဆက်ပြည်နယ်ဆန်ဖရန်စစ္စကိုနဲ့မေရီလန်းပြည်နယ်တွေကမြန်မာအရေးတက်ကြွသူတချို့လည်းတက်ရောက်ခဲ့ကြပါတယ်ရှင်။မကွေးတိုင်းပခုံးကူမြို့မှာစစ်မှုထမ်းဥပဒေနဲ့စစ်သားစုဆောင်ခံရတဲ့လူငယ်တအူးကစစ်ကောင်စီတပ်ကိုလက်နက်ခဲယံတွေယူဆောင်လာပြီးတော့အလင်းဝင်လာတယ်လို့ကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ Burma Revolution Rangers ထံကသိရပါဗျ။ပ
ပခုတ်ကိုမျိုးခြေဆိုင်တမတရားတမတာဝန်ကျနေတဲ့အသက်23နှစ်အရွယ်လူငယ်တဦးကစစ်တမ6ရက်နေ့မှာဗမာရီဗော်လူရှင်းရေဂျာစ်အဖွဲ့ထံကိုအလင်းဝင်လာတာဖြစ်ပါတယ်။ အလင်းဝင်ရောက်လာတဲ့လူငယ်ကပခုတ်ကူမျိုးခံဖြစ်ပြီးတော့စစ်မှုထံဥပဒေနဲ့စစ်သား၊စုဆောင်ခံသူလို့လဲဆိုပါတယ်။သူကအမေသရီတနက်တက်လက်နဲ့ကြေးတောင်း20ယူဆောင်လာနိုင်ခဲ့တာကြောင့်စက်သိန်း50ပြည့်ရဲ့ချင်းမြင်ခဲ့တယ်လို့ဗမာရီဗော်လူရှင်းရေဂျာစ်ကသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီလက်အောက်ခံနေနေတဲ့အလင်းဝင်ရောက်ဖို့တိုက်တွန်းကြောင်းနဲ့အမြဲကျဆုံမှုမှဖြစ်ကြောင်းဗမာရီဗ
ကျွန်တော်တို့ကဝေးတဲ့ဖွဲ့တွေစစ်ရေးတမနေပြီးစကောင်းစီပကားဒီကြောင်တုံတိုက်ခိုက်မှုတွေလုပ်နေပါတယ်စကောင်းစီကပြည်သူစစ်မှုထမ်းဦးတွေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ၁၀ရက်နေ့ကထုတ်ပြန်ခဲ့ပြီးတဲ့နောက်အသက် ရှိတိုက်ပွဲပြင်းထန်နေတဲ့စကိုင်းတိုင်းပင်လယ်ဘူးမြို့မှာလည်းစစ်မှုထမ်းဦးရင်းနဲ့စစ်သားစုဆောင်ခံထားသူတွေကိုဖမ်းဆီးရမိထားကြောင်းဒေသကဝေးတပ်ဖွဲ့ဝင်တချို့ကပြောပါတယ်ရှင်ပြည်ရင်းသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင် အိန္ဒိယရှိမြောက်ပိုင်းမှာပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပွားနေပြီးစက်တင်ဘာ9ရက်ကအနည်းဆုံးလူ9ဦးသေဆုံးခဲ့ကြောင်းအာဏာပိုင်တွေကစတင်ကြောင်းတွေပိတ်ခိုင်းပြီးတဲ့နောက်နိုင်ပိုင်းအကြာမှာဒေသနာအစိုးရအရာရှိတူကပြောကြားပါတယ်။မဏိပူရပြည်နယ်မှာဟိန္ဒူမေတေးအများစုနဲ့အဓိကအားဖြင့်ခရစ်ယာန်ဘာသာဝင်ကွတ်ကီးအတိုက်အဝန်းတို့ကြားအရင်အချိန်ကတည်းကအကြမ်းဖက်မှုတွေဖြစ်ပွားလ
တလျှောက်မှာနေထိုင်နေတဲ့လူအဖွဲ့အစည်းတွေကိုတိချစီခွဲထုတ်ခဲ့ပါတယ်။စစ်ပွဲဖြစ်ပွားနေတဲ့မြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အိန္ဒိယနယ်စပ်ဂျရီဘန်ခရိုင်မှာနောက်ထပ်တိုက်ပွဲတွေထပ်မံဖြစ်ပွားရာလူ9ဦးသေဆုံးခဲ့ပါတယ်။မနက်ပိုင်းကစပြီးဂျရီဘန်မှာရှိတဲ့အတိုင်းဝိုင်းနှစ်ခုကြားတိုက်ပွဲတွေဖြစ်ခဲ့ပါတယ်။ရုပ်လောင်း9လောင်းကိုတည်ယူရရှိထားပြီးအသေးစိတ်ချက်လက်တွေကိုစောင့်ဆိုင်းနေပါတယ်လို့အမည်မဖော်လိုတဲ့ဒေတာကန်ဆိုရအရာရှိတူက AFP ကိုပြောပါတယ်။လူတူအိပ်ပျော်နေတဲ့အချိန်ပြစ်တက်ခံရပြီးတခြားလက်နက်ကိုင်၄ဦးလည်းပြစ်ခတ်မှုအတွင်းသေဆုံးခဲ့ကြောင်း Press Trust အိန္ဒိယသတင်းဌာနကဖော်ပြပါတယ်။လွန်ခဲ့တဲ့ရက်သတ္တပတ်အတွင်းလူ၂ဦးသေဆုံးခဲ့တဲ့တခြားတိုက်ခိုက်မှုဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်စက်တင်ဘာလ9ရက်နေ့မှာအကြမ်းဖက်မှုထပ်မံပေါ်ပေါက်လာတာဖြစ်ပါတယ်။လွန်ခဲ့တဲ့ရက်ကတဘုံတွေရဲ့ဒုံးကျည်နဲ့တိုက်ခိုက်မှုကြောင့်အသက်88နှစ်အရွယ်အမျိုးသားတဦးသေဆုံးပြီးတခြား6ဦးဒဏ်ရာရရှိမှုဖြစ်ပွားပြီးတဲ့နောက်စတင်ကျောင်းတွေပိတ်ထားဖို့အမိန့်ထုတ်ခဲ့ပါတယ်။ကျောင်းသားတွေနဲ့ဆရာတွေရဲ့ဘေးကင်းမှုကိုကာကွယ်ဖို့စက်တင်ဘာလ9ရက်နေ့ကစပြီးပြည်နယ်အတွင်းမှာရှိတဲ့စတင်ကျောင်းတွေအားလုံးပိတ်မှာဖြစ်ကြောင်းဒေသနာအစိုးရရဲ့တတိပေးချက်မှာဖော်ပြထားပါတယ်။တဏှာရှိတဲ့ကူကီးစစ်သွေးကြွတွေကိုအရာရှိတွေကတုံ့ပြန်ပစ်ခတ်ခဲ့ပြီးရဲဖွဲ့ကလည်းတိုက်ခိုက်မှုကိုပြင်းပြင်းထန်ထန်ခြေမုံခဲ့တယ်လို့ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မဏိပူရပြည်နယ်ဝန်ကြီးချုပ်ဟောင်းမရင်ဘင်ကိုရန်ဆင်းရဲ့နေအိမ်ကိုဒုံးကျည်တိမှန်ခဲ့ပြီးတက်ကြီးရွယ်ဦးတို့တိတ်ဆုံးခဲ့ကြောင်းဒေသတွင်းမီဒီယာတွေကဖော်ပြပါတယ်။အဲ့ဒီဒုံးကျည်တွေဟာတံပိုက်တွေကိုဖောက်ခွဲပစ္စည်းတွေနဲ့ချိတ်ဆက်ပြုတ်ထားတာဖြစ်နိုင်တယ်လို့အမည်မဖော်လိုတဲ့လုံခြုံရေးသတင်းမြစ်ကိုကိုးကားပြီးအိန္ဒိယ Express သတင်းစာကဆိုပါတယ်။ပြည်နယ်တွင်းအကြမ်းဖက်မှုတိတိတားတိုးမြင့်လာကြောင်းရဲတပ်ဖွဲ့ကထုတ်ပြန်ပြီးတဲ့နောက်တောင်းကျန်းသူတွေဟာဒရုန်းတွေအသုံးပြုပြီးဖောက်ခွဲမှုတွေပြုလုပ်လာကြပါတယ်။အဲဒီနောက်ရပ်ပိုင်းအကြားစက်တင်ဘာလ6ရက်နေ့ကတိုက်ခိုက်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်မှာအသက်31နှစ်အရွယ်အမျိုးသမီးတဦးသေဆုံးပြီးတခြား6ဦးဒဏ်ရာရရှိခဲ့ပါတယ်။မေတေးနဲ့ကူကီအတိုင်းဝိုင်းကြားကာလကြာရှည်တင်းမာမှုတွေကမြေယာနဲ့အများပြည်သူဆိုင်ရာအလုပ်အကိုင်အတွက်ပြိုင်ဆိုင်မှုတွေနဲ့ပတ်သက်နေပါတယ်။နိုင်ငံရေးအကျိုးမြတ်အတွက်တိုင်းရင်းသားတွေရဲ့သဘောထားကွဲလွဲမှုကိုခေါင်းဆောင်တွေကပုံမှုဆိုးရွားစေတယ်လို့လူ့အခွင့်အရေးလှုပ်ရှားသူတွေကစွပ်စွဲထားပါတယ်။ဂျီဟတ်စံချိန်ရေးအမေရိကန်ဥဆောင်တဲ့ညွန်မောင်းတပ်ဖွဲ့တွေကိုအစက်လိုက်ပြန်ရုပ်သိမ်းဖို့အီရတ်နဲ့အမေရိကန်တို့သဘောတူညီမှုရခဲ့တယ်လို့အီရတ်ကာကွယ်ရေးဝန်ကြီးကစက်တဘာ၈ရက်နေ့မှာပြောပါရယ်။ဒါပေမဲ့အပိသက်သဘောတူညီချက်တရက်ကိုတော့လက်မှတ်ရေးထိုးရအောင်မှဖြစ်တယ်လို့လည်းအီရတ်ဝန်ကြီးကပြောပါရယ်။ Islamic နိုင်ငံတော် IS အဖွဲ့ကိုတိုက်ဖြတ်ဖို့နိုင်ငံတကာညွန်မောင်းအဖွဲ့ရဲ့တစိမ့်တန်ဒေသအနေနဲ့အမေရိကန်ဟာအီရတ်မှာတပ်ဖွဲ့ဝင်2500နဲ့ဆီးရီးယားမှာတပ်ဖွဲ့ဝင်900ကိုတပ်ဖြန့်ချထားခဲ့တာဖြစ်ပါရယ်။
အမေရိကန်ဟာတပ်ဖွဲ့တွေရုပ်သိမ်းရေးနဲ့ပတ်သက်လို့အီရန်နဲ့လာရီနဲ့ချီဆွေးနွေးမှုတွေလှုပ်ဆောင်ခဲ့ပေမဲ့လက်ရှိအချိန်ထိအချိန်ကာလသတ်မှတ်ချက်တစ်ခုကိုကြေညာဖို့လိုအပ်နေကြတာဖြစ်ပါတယ်ညမောင်းတပ်ဖွဲ့တွေဟာဘက်တန်နဲ့ဖက်ဒရယ်အီရတ်ရဲ့တခြားနေရာဒေသတွေမှာရှိတဲ့အခြေစိုက်စခန်းတွေကနေ2025စက်တင်ဘာလထက်နောက်မကျဘဲရုပ်သိမ်းမှာဖြစ်ပြီးကိုပိုင်အုပ်ချုပ်ခွင့်ရဒေသမြောက်ပိုင်းကာတစ်စတန်ဒေသကနေ2026စက်တင်ဘာထက်နောက်မကျဘဲရုပ်သိမ်းသွားမှာဖြစ်တယ်ဆိုပြီးအီရတ်ကာကွယ်ရေးဝန်ကြီးတာဘတ်အယ်အက်ဘာစီကအာရတ်ဒေသတဝန်းလုံးဆိုင်ရာရုပ်သံချက်နဲ့အယ်ဟာဒက်ကိုစက်တင်ဘာ10ရက်နေ့မှာပြောပါတယ်ညမောင်းတပ်ဖွဲ့တွေကရုပ်သိမ်းမှုဟာအစစ်နှစ်စစ်နဲ့သွားမှာဖြစ်ကြောင်းနဲ့လာမယ့်ရက်အနည်းငယ်အတွင်းမှာသဘောတူညီချက်တစ်ခုလက်မှတ်ထိုးသွားနိုင်ခြင်းရှိတယ်လို့အက်ဘာစီကပြောပါရယ်တပ်ဖွဲ့တွေပြန်ရုပ်သိမ်းမှုအတွက်အချိန်နှစ်နှစ်ဆိုတာကမလုံလောက်ဘူးဆိုပြီးအမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်စ်အော့စတင်ကအစည်းအဝေးတစ်ခုမှာပြောခဲ့တယ်လို့လည်းအက်ဘာစီကပြောပါရယ်ထပ်တိုးတတိယမြောက်နှစ်ဆိုတာနဲ့ပတ်သက်လို့သူ့ရဲ့အဆိုပြုချက်ကိုမိမိတို့လက်မခံခဲ့ပါဘူးလို့၎င်းကပြောပါရယ်အီရန်နဲ့ဆီးရီးယားမှာညမောင်းတပ်ဖွဲ့တွေဟာဒရုန်းတွေ၊ရော့ကတ်ပစ်မှုတွေနဲ့အကြိမ်အများပြားပစ်မှတ်ထားတိုက်ခိုက်ခံခဲ့ရသလိုအော်တိုဘားလအစောပိုင်းနှောင်းပိုင်းမှာဂါဇာမှာအစ္စရေးဟာမတ်စစ်ပွဲနဲ့ဆက်နွယ်တဲ့အကြမ်းဖက်မှုကြောင့်လည်းအရှိအလယ်ပိုင်းတစ်ခွန်ကအီရန်ကြောထောက်နောက်ခံပြုလက်နက်ကိုင်အဖွဲ့တွေကိုပါပါဝင်ပတ်သက်ထားစေခဲ့ပါတယ်။အီရန်နဲ့ဆီးရီးယားမှာရှိတဲ့အဲ့ဒီအဖွဲ့တွေကိုအမေရိကန်တပ်ဖွဲ့တွေဘက်ကလက်တုပ်ပြန်တိုက်ခိုက်မှုအများပြားကိုလည်းလှုံ့ဆော်ထားခဲ့ပါတယ်။ IS အကြမ်းဖက်အဖွဲ့ဟာ2014ခုနှစ်ကအီရတ်နဲ့ဆီးရီးယားကနယ်မြေအရပ်ပိုင်းတွေကိုသိမ်းပိုက်ခဲ့ပေမဲ့အီရတ်မှာနောက်3နှစ်အကြာနဲ့ဆီးရီးယားမှာ2019ခုနှစ်တည်းမှာပြန်လည်အရေးနှိပ်သွားခဲ့ပါတယ်။ဒါပေမဲ့ဂျီဟတ်တိုက်ခိုက်ရေးသမားတွေဟာဝေးလံအစွန်ပြားကြတဲ့တဲကန်ဒရာအေရိယာတွေမှာဆက်လက်လှုပ်ရှားနေပေမဲ့နယ်မြေတစ်ခုခုကိုထိန်းချုပ်ထားနိုင်မှုမရှိတော့ပါဘူး။အီရတ်လုံခြုံရေးတပ်ဖွဲ့တွေကတော့ IS အဖွဲ့ဟာတိတာထင်ရှားတဲ့ချိန်ချောက်မှုမလုံဆောင်နိုင်တော့ကြောင်းနဲ့IS အဖွဲ့ရဲ့အကျဉ်းချံတွေကိုအကူအညီမပါဘဲသူတို့ဘာသာကင်တွယ်ရှင်းလင်းနိုင်စွမ်းရှိတယ်ဆိုပြီးပြောဆိုထားပါတယ်ရှင်။နောက်ဆုံးရနိုင်ငံတကာသတင်းကိုနားဆင်ကြကြရတာဖြစ်ပါတယ်ဆက်လက်ပြီးပြည်တွင်းသတင်းပေးပို့ချက်ကိုနားဆင်ရမှာပါ။ဒီစီမဝန်တော်သူမရွှေကြည်ကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။ထိုင်းနိုင်ငံစူရတ်ဌာနီခရိုင်အတွင်းမှာဖွင့်လှစ်ထားတဲ့မြန်မာဘာသာစကားနဲ့သင်ကြားနေတဲ့ပညာသင်ကြားရေးစင်တာ6ခုကိုပိတ်သိမ်းဖို့ထိုင်းပညာရေးဝန်ကြီးဌာနကအမိန့်ထုတ်ပြန်လိုက်တယ်လို့သိရပါဗျ။ထိုင်းပညာရေးဝန်ကြီးဌာနကမြန်မာဘာသာစကားနဲ့သင်ကြားနေတဲ့ပညာရေးစင်တာတွေတရားမဝင်ဖွင့်လှစ်သင်ကြားခြင်းဟာနိုင်ငံလုံခြုံရေးအတွက်စိုးရိမ်စရာအခြေအနေမျိုးဖြစ်လာနေတာကိုတိုင်တန်းမှုတွေရှိနေကြောင်းထုတ်ဖော်ပြောဆိုထားပါဗျ။ရွှေပြောင်းမြန်မာကလေးငယ်တွေအတွက်ဖွင့်လှစ်ထားတဲ့မြစ်တာရိပ်မြန်မာစာတင်ကျောင်းလို့ခေါ်တဲ့မြန်မာဘာသာစကားတင်ကြားရေးစင်တာကိုစူရက်ခရိုင်တာဝန်ရှိသူတွေကစက်တင်ဘာလ4ရက်နေ့ကပိတ်သိမ်းလိုက်တာဖြစ်ပါတယ်။ဒီကျောင်းကိုပုဂ္ဂလိကကျောင်းများအုပ်ရေရညီစွန်းကျောင်းအကြိမ်ကြိမ်တည်ပေးထားပေမယ့်ကျောင်းကိုဆက်လက်ဖွင့်တဲ့အတွက်ပိတ်ပင်လိုက်တာဖြစ်တယ်လို့သိရပါတယ်။စူရက်ဌာနီပြည်နယ်မှာရှိတဲ့မြန်မာဘာသာစကားနဲ့သင်ကြားနေတဲ့ပညာရေးစင်တာတွေမှာတက်ရောက်နေတဲ့မြန်မာကလေးငယ်ပေါင်း 1,100 ကျော်ရှိနေပြီ။ထိုင်းပညာရေးဝန်ကြီးဌာနကသတ်မှတ်ထားတယ်။ထိုင်းတင်ယိုအတိုင်းသင်ကြားနေကြောင်းသိရပါတယ်။ထိုင်းအာဏာပိုင်တွေအနေနဲ့ကျောင်းနဲ့မြေပိုင်ရှင်ထိုင်းလူမျိုးပါဝေမြန်မာဆီယာဆီယာမ24ဦးထိုင်းဆီယာဆီယာမ6ဦးတို့ကိုစစ်ဆေးအရေးယူဆောင်ရွက်သွားမယ်လို့ပြောကြားထားပါတယ်။အလားတူကျောင်းပိတ်တာမျိုးတွေလည်းထိုင်းနိုင်ငံမှာဖြစ်ခဲ့ဘူးသလိုထိုင်းပညာရေးဝန်ကြီးဌာနကနေရွှေပြောင်းစာသင်ကြားရေးစင်တာတွေကိုကလေးပညာရေးအရဖွင့်လှစ်ခွင့်ပေးထားတာတွေလည်းရှိနေပါတယ်။မြစ်တာရိပ်မြန်မာသင်ကြားရေးစင်တာပါအဝင်မြန်မာရွှေပြောင်းပညာရေးစင်တာ6ခုကိုထိုင်းဝန်ကြီးဌာနကပိတ်သိမ်းလိုက်တဲ့အပေါ်ပြန်လည်သုံးသပ်ပေးဖို့စတင်မလာရှိရမှာထိုင်းမျိုးသားလူ့အခွင့်အရေးကော်မရှင်ကတိုက်တွန်းထားပါတယ်။ကလေးငယ်အလုံးပညာသင်ကြား권ရရှိရေးဟာထိုင်းနိုင်ငံကလက်မှတ်ရေးထိုးထားတဲ့ကုလသမဂ္ဂရဲ့ကလေးငယ်အခွင့်အရေးဆိုင်ရာသဘောတူစာချုပ်ရဲ့အခြေခံအခွင့်အရေးတစ်ခုဖြစ်ပါတယ်။ဒါကြောင့်ပညာရေးစင်တာတွေပိတ်သိမ်းတာကထိုင်းနိုင်ငံအနေနဲ့လိုက်နာရမယ့်ဝတ္တရားနဲ့သဘောတူညီချက်ကိုချိုးဖောက်ရကြတယ်လို့လည်းထိုင်းမြို့သားလူ့အခွင့်အရေးကော်မရှင်ကထောက်ပြထားပါရယ်2019ခုနှစ်တုန်းကလည်းရနောက်ခရိုင်နယ်ကရွှေပြောင်းပညာရေးစင်တာ73ခုကိုသင်ကြားရေးစင်တာတွေမှာရှိရမယ့်သတ်မှတ်ထားတဲ့မူပေါင်းနဲ့မကင်ညီတာအလုံးလောက်ကင်ွင့်မရှိပဲဆရာဆရာမတွေကသင်ကြားရေးလောက်ကင်နေတဲ့အချက်တွေနဲ့ထိုင်းပညာရေးဌာနနဲ့အာဏာပိုင်တွေကဝင်ရောက်စစ်ဆေးပြီးဖမ်းဆီးထိန်သိမ်းတာတွေရှိခဲ့ပါရယ်ထိုင်းမြန်မာနယ်စပ်တပ်ခရိုင်နယ်မှာတော့ရွှေပြောင်းပညာသင်ကြားရေးစင်တာပေါင်း63ခုရှိပြီးကလေးပေါင်း 18,000 နီးပါးစာသင်ကြားနေကြောင်းသိရပါတယ်။ဒီရင်အကောက်ရွှေဈေးနဲ့အမေရိကန်ဒေါ်လာဈေးနှုန်းတွေဟာ
စက်တင်ဘာလ9ရက်နေ့မှာအမေရိကန်ဒေါ်လာကို15,000ဝန်းကျင်နဲ့အခောက်ရွှေတစ်ချပ်သားကို65,000သိန်းဝန်းကျင်ရှိပြီးဇက်တိုက်ဈေးပြန်လဲကျဆင်းလာတယ်လို့ဈေးကွက်အတွင်းမှသိရပါဗျ။ပြီးခဲ့တဲ့တစ်ပတ်အတွင်းပြည်တွင်းရွှေဈေးနှုန်းတွေကတော့စက်တင်ဘာလ2ရက်နေ့မှာကမ္ဘာရွှေဈေးတောင်းဆကိုအမေရိကန်ဒေါ်လာ2516ရှိပြီးရန်ကုန်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းရဲ့အခောက်ရွှေပေါက်ဈေးက7,540,000ကျော်ဖြစ်ခဲ့ကစက်တင်ဘာလ6ရက်နေ့ကနေ10ရက်နေ့အထိမှာတော့7,590,000ကျော်ဖြစ်တယ်လို့သတ်မှတ်ထားတာတွေ့ရပါတယ်။ပြည်ပဈေးကွက်အတွင်းမှာတော့စက်တင်ဘာလ2ရက်နေ့ကနေစက်တင်ဘာလ5ရက်နေ့အထိပြည်တွင်းအခောက်ရွှေဈေးဟာ82,000စက်တင်ဘာလ6ရက်နေ့မှာ81,000ခုနှစ်ရက်နေ့မှာတော့69,000စက်တင်ဘာလ10ရက်နေ့မှာ68,000ဖြစ်ကစက်တင်ဘာလ9ရက်နေ့မှာတော့65,000ဝန်းကျင်နဲ့အရောင်းဝယ်ဖြစ်နေတယ်လို့သိရပါတယ်။ရွှေဆိုင်တွေနဲ့ရွှေကုန်တွေအလုံးရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်း YGEA ရဲ့သတ်မှတ်ဆေးထုတ်ပြန်ထားတဲ့အတိုင်းအရောင်းဝယ်ပြုလုပ်ဖို့ကိုလည်းတိုက်တွန်းထားပြီးပြင်ပဈေးကွက်မှာလည်းအရောင်းဝယ်အေးနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဩဂတ်လအတွင်းဒေါ်လာကို9,000အထိစံချိန်တင်မြင့်တက်ခဲ့ရကနေစစ်ကောင်စီဗဟိုဘဏ်က73စီအတွက်အမေရိကန်ဒေါ်လာတန်100ပံ့ပိုးပေးမယ်လို့ကြေညာပြီးနောက်ဗဟိုဘဏ်ကအမေရိကန်ဒေါ်လာရောင်းချပေးမှုတွေရှိလာကဈေးတွေစတိုက်ကျဆင်းလာပြီးဒေါ်လာကို9,350အထိကျဆင်းလာတာဖြစ်ပါတယ်။အခုစက်တင်ဘာလပထမပတ်အတွင်းမှာပဲနိုင်ငံခြားငွေလဲနှုန်းဟာဒေါ်လာကို300နီးပါးကျဆင်းလာတာဖြစ်ပါတယ်။အမေရိကန်ဒေါ်လာဈေးနဲ့ရွှေဈေးနှုန်းတွေစတိုက်ကျဆင်းနေပေမဲ့73စီနဲ့ဈေးဝါးပါဝင်အခြေခံကုန်စည်နှုန်းတွေကတော့ဈေးကျဆင်းခြင်းမရှိပဲအမြင့်ဈေးမှာပဲဆက်ရှိနေစေဖြစ်ပါတယ်ပြည်ရင်းသတင်းပြပုတ်ချက်ကိုနားဆင်ခဲ့ကြရတာဖြစ်ပါတယ်ဆက်လက်ပြီးဒီနေ့နောက်ဆုံးရရှိထားတယ်ကုန်စည်နှုန်းရွှေဈေးငွေဈေးတွေကိုဇီမဝိုင်တော်သားကိုမြတ်သူရာကပြောပြပေးမှာပါရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလှယ်နှုန်းတွေကတော့ American Dollar ကိုစစ်ကောင်စီသတ်မှတ်ဈေး 2,100 ကျပ်ပြင်ပပေါက်ဈေး 5,000 ကျပ်စင်ကာပူ Dollar ကိုစစ်ကောင်စီသတ်မှတ်ဈေး 1,619.2 ကျပ်ပြင်ပပေါက်ဈေး 3,995 ကျပ်ဥရောပတယူရိုကိုစစ်ကောင်စီသတ်မှတ်ဈေး 1,330.9 ကျပ်ပြင်ပပေါက်ဈေး 9,490 ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီသတ်မှတ်ဈေး 62.54 ကျပ်ပြင်ပပေါက်ဈေး 145.99 ကျပ်မလေးရှားတရင်ကစ်ကိုစစ်ကောင်စီသတ်မှတ်ဈေး 484.82 ကျပ်ပြင်ပပေါက်ဈေး 1,140 ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တဲ့အသင်းသတ်မှတ်ဈေး50သိန်း 65,068 ကျပ်ပြင်ပပေါက်ဈေး 64 သိန်းကျပ်15ဘဲတစ်ချပ်သားကိုရွှေကုန်တဲ့အသင်းသတ်မှတ်ဈေး48သိန်း 48,500 ကျပ်ပြင်ပပေါက်ဈေး 60 သိန်းကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစင်းနှုန်းတွေကတော့ဒီဇယ်တလီတာကို2,910ကျပ်ပရီမီယံဒီဇယ်တလီတာကို3,395ကျပ်အောက်တိတ် 92 တလီတာကို3,215ကျပ်အောက်တိတ် 95 တလီတာကို3,355ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတစ်ပိတ်သားကိုစစ်ကောင်စီသတ်မှတ်ဈေး 9,980 ကျပ်ပြင်ပပေါက်ဈေး 14,500 ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။ဆက်လက်ပြီးပတ်စင်ကဏ္ဍအနေနဲ့မြစီမ Editorial Talk အစီအစဉ်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့မြန်မာပြည်တွင်းမှာလက်တလောရင်ဆိုင်ကြုံတွေ့နေရတဲ့အကြက်တဲချိန်တွေနဲ့ပတ်သက်ပြီးတင်ဆက်ပေးသွားမှာပါ။
မြစီမသတင်းတော်ချူချန်နဲ့သတင်းကန်စီမံခန့်ခွဲမှုအက်ဒီတာဦးစင်ဝင်းတို့ကဆွေးနွေးထားကြတာဖြစ်ပါတယ်နားဆင်ကြပါရှင်ဟုတ်ကဲ့မင်္ဂလာပါဆရာဦးစင်ရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျဒီတစ်ပတ် editorial talk အစီအစဉ်မှာဒီပြည်တွင်းကအကြမ်းတမ်းနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားဖို့အတွက်ရွေးချယ်ထားပါတယ်ဆရာဆိုတော့ပထမဆုံးအနေနဲ့ပေါ့နော်ဒီလောလောဆယ်မှာစက်ကောင်စီကဒီတမဝရမှာဆက်နဲ့စာအုပ်နဲ့ထုတ်ပေးပြီးတော့ဒီစာအုပ်စီတန်းစီတဲ့ဆက်နဲ့ကိုဖော်ဆောင်နေရပေါ့နော်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာစီရီသားမကပဲပေါ့နော်ဒီစီးတွေတခြားပစ္စည်းတွေရောဒီလိုမျိုးကိုတမဝရမှာဆက်နဲ့စာအုပ်တွေနဲ့ပဲဖြစ်သွားနိုင်မလားဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့ဆွေးနွေးချင်ပါတယ်ဟိုကကျူချမ်းပြောလို့ပေါ့စီးတွေစီးတွေကိုတမမှာဆက်နဲ့တွားမယ်ဆိုတဲ့ဟာဖြစ်နိုင်မလားဆိုတော့သွားမှာသွားဖို့သွားမှာဒါဘာပြလဲဆိုတော့မြန်မာနိုင်ငံကြီးမှာစစ်တပ်ကိုတည်ပြီးတော့စစ်တပ်မရှိမဖြစ်ဘူးဆိုပြီးတော့စဉ်းစားတဲ့သူတွေတော့နောက်ပြီးတော့မင်းအောင်လှိုင်က2021မတိုင်ခင်အခြေအနေကိုပြန်လှည့်သွားမယ်ဒါမှမဟုတ်ရင်ဟိုအရင်စေအုပ်စုလုပ်ခဲ့တဲ့ liberalization ပုံစံမျိုးပြန်လှည့်သွားမယ်လို့စိတ်ကူးရင်နေတဲ့လူတွေကိုဒါမင်းအောင်လှိုင်ကဘလို့လူစားမျိုးဆိုတာပြတဲ့အချက်ကြီးတစ်ခုပဲနော်အစ်ကောင်းဆောင်ပိုချိုမူကြီးမဲအောင်လည်းကသူကရက်ဆက်ကြမ်းကြုတ်ဖို့လည်းဝင်မလေးဘူးမြောက်ကိုရီးယားဆက်သွင်းဖို့လည်းဝင်မလေးဘူးဆိုတာပဲအဲပြောရလို့ရှိရင်ပြန်ပြီးတော့ပြောရရင်ဇွန်လ29ရက်နေ့စီဝေးမှာမဲအောင်လည်းကနေပြီးတော့လက်ရှိမြန်မာနိုင်ငံအခြေအနေအရတမမစနစ်ကအကောင်းဆုံးဆိုပြီးတော့ပြောတယ်အဲ့ဒီလိုသူပြောပြီးတဲ့တလားမပြည့်ခင်မှာပဲစာအုပ်စီတွေကိုတမမစနစ်နဲ့စပြီးတော့ရောင်းလာတယ်ဒီအဝယ်ဖို့အတွက်တကောင်စီရင်မပုံတင်နေရာလိပ်စာဖုန်းနံပါတ်တွေအဲ့လိုတွေဘေးမှစီဝယ်ခွင့်ရမယ့်စာအုပ်ဖြစ်တယ်။အိမ်ကောင်ရှိတဲ့လူကြီးပေါ်မူတည်ပြီးတော့စီကိုရောင်းတာ။အဲ့တော့မိသားစုတစုမှလူနှစ်ယောက်ပဲရှိရင်၄ရက်မှတစ်ခါပဲစီရမယ်။၄ရက်ရှိရင်၂ရက်တစ်ခါစီရမယ်။ရတဲ့စီပမာဏကြတော့လေ30သားကနေအများဆုံး50သားရမှာဖြစ်တယ်။စီရဖို့စီတုံခင်ရဖို့သွားယူရတာတခါနောက်ပြီးတော့မနေ့၄နာရီလောက်ကနေစပြီး၅နာရီလောက်ကြာအောင်တန်းစီမှာပဲစီရတာမျိုးအဖြစ်တွေ့ရတယ်။ဒါကြောင့်မိုးတဲ့လေထဲမှာကိုယ်အိမ်ကခုံလေးတွေအိတ်ဆုပ်လေးတွေခင်းပြီးတော့တက်ရွက်ကြီးဘိုးကြီးပွားကြီးတွေတန်းစီကြရတယ်။ဒါပေမဲ့လည်းအပြင်ဆိုင်ဒီမှာစောင်းစီကမောင်ကိုစီနဲ့ဆိုရင် 14,000 ကနေ 18,000 လောက်ထိပေးဝယ်ကြရတာဆိုတော့ဒီစီတမမပေးတဲ့စနစ်ပေါ့လေ BC တတ်မှတ်တဲ့စီဇန်ကြီးကရောင်းတာကတပိတ6600နဲ့ဆိုတော့ဒုက္ခခံပြီးတော့တန်းစီကြကျမကြီးနဲ့ညီညွတ်တယ်ဆိုတော့အသီးရွက်စီတို့မြေပဲစီတို့ကလည်းတပိတ်ကို2000ခွဲလောက်ဖြစ်နေတော့အခြေခံလူဒန်းစားအောက်ခြေလူဒန်းသားအတွက်ဒီလိုတမမစနစ်နဲ့ရောင်းချတဲ့စီကိုပဲလုံးပန်းနေရနောက်မင်းအွန်လိုင်းလက်ထက်မှာနောက်တစ်အကျပ်တည်းတကူကစေဝါပြက်လက်မှုမြန်မာနိုင်ငံမှာကသုံးနေတဲ့အိမ်သုံးစီးတွေရဲ့ဆယ်ရာဂိုင်းလုံးကိုပဲပြည်တွင်းမှာထုတ်လုပ်နိုင်တယ်။60ရာဂိုင်းလုံးကပြည်ပနေပြီးတော့ဝယ်ယူတင်သွင်းနေရတာဖြစ်တယ်။အဲ့တော့စစ်ကောင်စီလက်ထက်မှာပို့ကုန်တွင်းကုန်ငွေရမှပဲစေးတင်တွင်းခိုင်းတာမျိုးကုန်သွယ်ရေးစီကံအသစ်တွေဆိုတော့အခုဆိုရင်ငွေရှိရင်တော့မှဝယ်လို့မရတဲ့အထက်မှာစေဝါတွေကပါတယ်။စေဝါတင်သွင်းတဲ့ကုမ္ပဏီကို license ပိတ်သိမ်းတာ license ထပ်ချမပေးတာတွေကြောင့်စီးရီးယားလည်းပြတ်ပြီးတော့အဲ့စီးရီးယားဘယ်ချိန်ရမလဲမသိဘူးဆိုတာမျိုးဖြစ်နေတယ်။ဈေးဥစည်းကဏ္ဍမှာဆိုရင်မေခိုင်ဂွေယူရောဂါကာဝယ်ဆီတော့ပြတ်တာတွေဖြစ်တယ်။ဈေးကွက်ထဲမှာလည်းပစ္စည်းရှားတော့ဈေးသွားဝယ်လူတစ်ယောက်ကိုတစ်ကပ်ပဲရောင်းမယ်နှစ်ကပ်ပဲရောင်းမယ်ဆိုတာမျိုးတွေကြုံရတယ်။တချို့ဆိုင်တွေကတော့ဒါမမဝင်လာတဲ့လူတွေကိုပဲရောင်းပေးတယ်ဆိုတဲ့ဟာမျိုးပေါ့။အဲ့တော့အခုကစစ်ရှောင်လို့ဒီဒေသပြောင်းလာတဲ့လူတွေဆိုရင်ဈေးဝယ်မရတဲ့ပြဿနာစေဝယ်မရတဲ့ပြဿနာကဒေါ်လာနဲ့လဲဆိုင်တယ်လို့သူကစစ်မဲ့ပြိပခဒေတာတွေကိုဒေါ်လာရင်းအပွဲတွေရှိစေးရောက်မှာဆိုလို့ထိမ့်ချုပ်တာမျိုးတဲ့နှစ်မျိုးဒါပေါင်းပြီးတော့ဖြစ်တာအဲ့မဲ့တကူလုံးခြုံကြည့်လို့ရှိရင်ဒါနောက်ပိုင်းမှာဖြစ်လာမဲ့အလားအလာကစားသုံးကြီးဒီစေဝါတွေကိုတမမစနစ်နဲ့တွေရောင်းတာမဟုတ်ဘူးမရှိမဖြစ်ပစ္စည်းတွေကိုဒါတမမစနစ်နဲ့ရောင်းတာအကန့်အသတ်နဲ့ရောင်းတဲ့ဟာမျိုးဖြစ်လာနိုင်ကြတယ်အရှိအနာကမှာရှိနေပါတယ်ဗျာတက်ဆက်သေးပေါ့နော်ဆက်သုံးစီလေးနဲ့ပေါ့ပတ်သက်ပြီးတော့ပြောချင်တာပါဆရာဒီတလုံးမှာဒီစီမရတဲ့စီတွေကိုလိုတလောက်မရတဲ့ပြဿနာကဒီပြည်ရဲမှာအဆိုးဆုံးကြုံရတဲ့ပြဿနာလို့ပြောလို့ရတယ်ပေါ့နော်
อ๋อสรุปที่แล้วจะล้อมาอยู่ที่สี่เจตนากาที่เลยว่าเป็นลาบลูชีแล้วใช่แล้วตลอดมาลองซาจีเป็ดลองซาจีเป็ดตามมูเป็ดนะปีเลยนะพี่เนาะแต่อะไรจะไม่รู้เลยสีตันสีเลยสุดเลยเป็ดนะที่ไม่มาดูยาเลยอาพี่รู้เลยสุดอ่ะดอลลาร์อวินเปลี่ยนสีละรู้ท้องสังอ่ะเมียมาพี่มาเซปเทมเบอร์ออกตุลาโนมาดิสมาส่วนงวยมาวิญญาณมูอาสีเลยแต่ปุ่งยี่สิบวันเนี่ยเส้นเลยนะบอกไอ้ดอกจังงวยอ่ะเด็บเปลี่ยนเลยถ้าก็เลยยาจีพิเศษไอ้ดอกยาอีพิเศษส่วนแรกก็จะรอสิเป็ดต้องมุ่งจะตัวอะไรยาอีพิเศษโน้บอกว่าไหมจะน้องโอ้ถ้าตัดเล่เล่ลองพิจารณาดูบอกว่าอะไรดีสีดีดีกิจการเด็กคนลงอ่ะนะอันนั้นมุ่งเนี่ยเส้นเลยนี่เลยเนี่ยมันว่างูมาชาป้าตัวนะยินดีมีน้ำมือเลยไม่ใช่หรอพี่ไปไปส่งมือเลยนะตัดเด็กคนเนี่ยเส้นเลยนี่เลยคู่ส่วนยังนัดท้องเนี่ยเส้นเลยปรมาคนนั้นละปัดลงมานางเงี้ยยินดีมีน้ำมือว่าโดนละตันที่ยังมาเสียบุ๋มไม่ใช่เนาะอิมตันมาเนี่ยนะถ้าพี่แม่อดีตการนางเงี้ยยินดีมีน้ำเนี่ยดูดิกูทักทัดตัวแบบนี้มาจากที่แกมาไพรม์เม็กซ์เอชแอนด์เอ็มอินอินดีเท็กซ์นับยอดทายกองมือดีก็ต้องทักทัดตัวแบบนี้ได้ยะมาเก้าเนี่ยลักษณะที่เปลี่ยนเนี่ยอ่ะเราโอ้เสกองที่เราเยสเซมิโดรีเนี่ยกู้เนี่ยเราบอกเนาะว่าไอ้นางเงี้ยมวยอัตเตอร์ดันชาเนี่ยเราคอมมูนิตี้เสียในวีดอ๋ออันนี้เสียเนี่ยเปลี่ยนเวนี่ล่ะพี่ตัวไอ้เราเสกว่าเดี๋ยวมาเปลี่ยนเล่บอกไอ้โลนี้เนี่ยตัวดอลลาร์ชาเนี่ยล่ะอันนั้นเท่านั้นเสร็จเลยมาตัวเปล่าอย่างเลยตัวติดต่อมาสิบปีเลยอย่างเลยลูกปีนี้เช่นเดียวกันสิ่งก็ตามมาตัวอย่างแต่เซมิโดกูเรนี่ไอ้เราเสียเปลี่ยนเดี๋ยวท้องสั่นเพล่ะเนาะอันนั้นเต็มที่ชาวลาเราจะมาสีเปียดาซาพิเต้แล้วนัทาวนัสตรงนี้เลยเราเลยก็ซาบีรอสีเปียเต้ค่ะเนี่ยไอ้ดันเสียเอร่าก็เลยนั่นลาตะขาตรงลาตะขาเนี่ยสายเกลเพล่ะไอ้ที่นอกไปมาปูสู้ลาบีรอทีนี้จุฬาลาซามาตะขาจุฬาลาโกมาตะขาออกุลาซามายมาตะขาออกุลาเลมาตะขาเซปเทมเบอร์ละอายันนี่มาตะขาทับพิเกลไอ้ลูกพี่ได้พี่ได้ไอ้ตะบะเล่าจ่าได้อะไรก็ป้าพี่นี่แหละสอตูโดมาดีพยายามนะกูพี่เชื่อในแม่พี่ไม่เชื่อกูสุดปีเรื่องมาดอลลาร์พี่ต่อสิ่งของเสียสินสีโลกขอได้ลองซาจิโอซาตงจิโอพี่บ้านนี่พี่เอาไว้อะไรวะถ้าว่าเราชอบชาเกเรยิ่งอันนี้ส่วนละเท่ากับละสีดันยิ่งชาวเต็งตัวนั้นนี่อันนั้นเต็งมีได้เนี่ยใช่ไหมมีอาสมมาต้องเต็งจอลาไปตัวเนาะแล้วดัชนีโลดีเซลด้วยยาบุคคลอะไรเป็นเสียอะไรแต่ค่าแต่พี่เปลี่ยนมาจ่ายเราไอ้เราแต่ยูโปสองยี่สิบเดียจีลาเลยกงเจนงเนี่ยแต่ลาบีเราเชิงการซาดาสกงซันซีซาที่มีโบจังตรงเพียงกระทรวงยุ่ยเบลูซาดาดีเรามาซีจีดาดีเพียละไอ้เราซีพัฒนาพิบิสุราเนี่ยกงซีซีซินมูบีมาที่กลายปีเราโยนีดูดูทุกที่ยังงงลุยมีอะไรที่ตาดีมาอัตโตเลวจะใส่အခုတော့အဲ့တော့ဒီဟာကိုစစ်ကောင်စီကစမကတ်နဲ့ရောင်းပေးဖို့လုပ်လာဒီစမကတ်စနစ်ဆိုတာတနေ့ကိုအိမ်၃ကားဆိုရင်3000မိုးလုပ်ငန်းသုံးရင်ဆိုရင်5000မိုးဝယ်လို့ရမယ်ဆိုတဲ့ကန့်တမှုမျိုးလုပ်မှာဒီစနစ်ကကျွန်တော်တို့ငယ်ငယ်တုန်းကဆိုရင်ဥနေဝင်လက်ထက်မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီခစ်လက်ထက်မှာစီရဖို့အတွက်အလုပ်တစ်ခုလို့အချိန်ပေးတန်းစီပြီးတော့စီဖြစ်ရတဲ့အနေထားကိုပြန်ရောက်မယ်ဟာပါပဲဗျာဒီနောက်တစ်ခုကပေါ့လေဒီဒီတလုံးမှာပေါ့နော်ပြပကိုထွက်ချင်တဲ့လူငယ်တွေကိုဒီစစ်ကောင်စီတောက်ခံလူတွေကဒီအကြောင်းမျိုးမျိုးပြပြီးပေါ့နော်ဒီပြပကိုထွက်လို့မရအောင်လုပ်နေလို့ဒီပြပကိုထွက်ဖို့စူးစမ်းနေတဲ့သူတွေကြားမှာစိုးရိမ်မှုတွေမြင့်တက်နေတာပေါ့နော်တစ္ဆတ်ထဲမှာပဲဒီဟိုစစ်မှုထမ်းကိစ္စနဲ့ပတ်သက်ပြီးတော့လည်းသူတို့စိုးရိမ်မှုတွေရှိကြပါတယ်ဆိုတော့ဒီအခြေအနေတွေမှာလူတွေကဘယ်လောက်ထိအစိုးရိမ်တော့ကရောက်ကြမလဲလူငယ်တွေအပြင်းပေါ့နော်သူတို့ရဲ့မိသားစုနောက်မှရှိတဲ့မိသားစုတွေရောပေါ့ဒါတွေကိုရောလူတွေကဘယ်လိုဖြတ်ကျော်ကြရမလဲရှင်မြန်မာပြည်အတွက်ခက်ခဲတဲ့ကာလကကတ်ဆိုးကြီးပေါ့ဗျာနော်အဲဒီမှာမှာလူငယ်တွေအတွက်ဆိုတော့မြန်မာပြည်ကငရဲပဲအဲ့တော့ရတဲ့နိုင်ငံရတဲ့နေရာနေပြီးတော့နိုင်ငံထွက်ဖို့စဉ်းစားကြတာ F1 ဗီဇာရဖို့အတွက်ရန်ကုန်ဘန်ကောက်ချင်းပိုင်းပနမ်ဘေးမနီလာစတဲ့ဗီဇာရနိုင်မဲ့အမေရိကန်တန်ယုံနေလက်ပတ်လျှောက်ကြတယ်။အခါလီမန်းတို့လေရင်တစ်စီးလုံးမှ၄-၅ရောက်ပဲရတဲ့ဖြစ်။အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာနိုင်ငံကိုလူငယ်တွေကပုံစံမျိုးမျိုးနဲ့ထွက်တယ်။ဗ
ီရင်းမှာတော့မွန်ချက်တယ်ဆိုပြီးတော့အရင်ပဲပြောကြအဲ့ဒါက2024 February လမှာပြဋ္ဌာန်းလိုက်တဲ့စစ်မှုတာဥပဒေပို့ပြီးတော့ဆိုပါတကယ်အရွယ်ကောင်းလေးတွေအကုန်လုံးနိုင်ငံထွက်ဖို့ပဲစူးစမ်းကြတာမြန်မာပြည်တွင်းထဲမှာကော်လာဖြူပေါ့လောက်ခဲ့တဲ့လူတွေတချို့ဆိုရင်မော်ဒယ်တို့ပါတို့เนาะအဒီယာမျိုးလောက်ခဲ့တဲ့လူတွေထိုင်းကိုရောက်လာပြီးတော့စားတောက်ဆိုင်တကယ်အောက်ခြေသိမ်းလူတွေဝင်လောက်တာစိတ်ကောင်းစရာတွေ့ရဒီစစ်တပ်ကတော့စစ်ကောင်စီကတော့သူလက်လွတ်လိုက်ရတဲ့နေတွေပြန်ရဖို့ထိုးစစ်ဆင်ဖို့ဆိုပြီးတော့စစ်မှုထမ်းဥပဒေကိုလောက်တာသူရဲ့နီးဥပဒေတော့မထွက်လာသေးဘူးခင်မာဝယ်တပတ်ကို9000လုံးနဲ့စစ်သားစုတောင်းတာအခုဆိုရင်အပတ်စဉ်5ရှိပါတယ်ဒါပြင်မဲ့ပေါ်တာဆွဲခံတာเนาะအကြောင်းမျိုးမျိုးပြ VPN သုံးလို့ဆိုပြီးတော့ဖမ်းသွားတာအဲ့ဒီလူတွေအကုန်လုံးစစ်တပ်တက်ထဲလာအဲ့လိုနဲ့လူတို့တွေရှေ့တန်းရောက်လာခဲ့ကြတာအခုတိုက်ပွဲတွေဖြစ်တော့လိုက်ကြည့်တာမှာတုံ့ပန်းမိတာတွေတေးတာတွေကအဲ့ဒီလူငယ်တွေကအများစုဖြစ်တာတကယ်စိတ်ကောင်းကြပါမင်းအောင်လိုင်းကလူငယ်တွေရဲ့အသက်တွေကိုအသားချိတ်ဆက်တဲ့ထဲ့ပစ်တယ်လို့လုံတယ်တချို့နေရာဆိုအိရာလဲလဲနေတယ်လူတော့မကြမ်းမကြင်အောင်ဆောင်နေဆိုပြီးတော့ဖမ်းခေါ်ပြီးတော့စစ်မှုထမ်းတိုင်းတာเนาะနောက်တချို့ဆိုနိုင်တာထွက်ဖို့လုံနေတော့ပေါ်တာဆွဲကန်လိုက်ရတာတွေရှိတယ်စစ်မှုတန်းစင့်ကောတာရောက်လာတော့ကိုရှိသမျှအကုန်လုံးကိုရတဲ့ဈေးနဲ့ရောင်းပြီးတော့နိုင်တာထွက်ပြေးကြအခုစစ်မှုတန်းနဲ့မပါသေးတဲ့လူတွေကလည်းအော်တိုဘာလအကောင်းင်းနေကောက်စမကတ်တွေလုပ်ပေးမှဆိုတော့ဒါစစ်တပ်တွေကိုတဏီမဟုတ်တဏီရောက်ဖို့အတွက်ဖြစ်လာမင်းအောင်လိုင်းကတော့ဒါအာ data တွေအေးမမှန်ကန်ကန်ပေးပါဆိုပြီးတော့သူကပြောနေတာဒါပေမဲ့ပြည်သူလူထုကြားမှာမလုံခြုံမှုတွေသူရဲ့ရည်ရွယ်ချက်ကစစ်ထဲကိုပို့မယ်ဆိုတဲ့ဟာတွေကြောက်လန့်စိုးရိမ်မှုတွေကအင်မတန်မှမြင့်တက်တယ်။နေရလူတွေကလည်းကိုမျိုးကိုရွာမှာမနေရတော့ရန်ကုန်လိုလူကြီးများတဲ့နေရာတွေမှာကနာဝင်ရှောင်းเนาะနောက် passport ရမှာနိုင်ငံထွက်တာလို့အခုဆိုရင် passport ရဖို့အပြင်ပေါက်ဈေးက350အနေနဲ့300အထိပေါက် agency ကတွေလိန်လက်မှတ်ဖိုးတွေတင်တန်းတရတဲ့ဈေးတွေเนาะဒါတွေအကုန်လုံးပေါင်းလိုက်လို့ရှိရင်ကိုမှရှိမရှိတဲ့အခါကျတော့လဲပေါင်းအိမ်ပေါင်းအကျွေးနုံနေတာတွေဖြစ်လာနောက်လေစိတ်မှလည်းလတ်ထိုးကြနောက်ပိုင်းဆိုပိုချလာဖို့ရှိတယ်စစ်မှုထမ်းစင်ကောကင်းလွန်ကွင်းမှာထွက်ခွင့်ပြုမယ်ဆိုတဲ့ဟာမျိုးနဲ့ငွေပူတောင်းလာတာတွေပို့ပြီးတော့ကြီးမားလာနိုင်တယ်အခြေအနေကဆိုးွားတဲ့အခါကျတော့ကိုနီးကိုဟန်နဲ့ရအောင်ထွက်မယ်ဆိုတော့တရားမဝင်နီလန်းနေနဲ့ထွက်ဖို့လောက်တာတွေလည်းရှိလာတယ်တကယ်အောက်ခြေတူတန်းသာเนาะအဲ့ဒီတော့သူတို့တွေလူကုန်မှုခံရပြန်တယ်တိုင်းပြည်မှာဘယ်လိုဖြစ်လဲဆိုတော့ဘန်လုပ်ငန်းလို IT လို့เนาะလုပ်နေတဲ့လူတွေကနိုင်ငံကိုစွန့်ခွာသွားတယ်ဆောက်လူကြီးကျွမ်းကျင်သူတွေကနိုင်ငံကိုဆွန့်ခွာသွားတယ်အဲ့တော့ဒီလုပ်ငန်းတွေကရတန်တာเนาะလုံသားအားစိလုံသားရှားပါတာတွေဖြစ်လာတယ်စစ်တပ်ကယာရီတဲဝင်ပြီးတော့စစ်သားစုတောင်းတာတွေလုပ်တော့မနေရဲကြဘူးလေယာဉ်လုပ်ငန်းတွေမှာပါလုံသားရှားပါမှုတွေခံလာအဲ့တော့စီးပွားရေးရဲ့ဆိုးဝါးမှုကပို့ပြီးတော့ကြုံတွေ့လာဖို့ရှိတယ်ဒါတွေအကုန်လုံးလွတ်မြောက်ဖို့ဆိုတာကတော့ဒီမင်းအောင်လိုင်းတို့တစ်ဖွဲ့လုံးအနာမရှိမှာပဲဖြစ်လိမ့်မဟုတ်ရင်တော့စင်ရမှုကကြာရှည်ပြီးတော့ပိုဆိုးတဲ့ဆိုးလာမှုပဲရှိပါလေဗျ။နောက်တစ်ခုမှာပြည်တွင်းမှာပေါ့နော်လက်တလောကြုံနေရတာကမီတာကတတ်တဲ့ကိစ္စပေါ့နော်။ဒီလကစပြီးတော့မီတာကတွေဈေးတက်မယ်ဆိုပြီးတော့စက်ကောင်စီကကြေညာထားတယ်။အဲ့ဟာနဲ့တစ်ဆက်ထဲမှာပဲဒီဝေဖန်တန်တွေကလည်းတော်တော်လေးထွက်လာတယ်ပေါ့နော်။အဲဆိုတော့ဒီမီတာကတတ်တာရဲ့နောက်ဆက်တွဲခက်ခဲမှုတွေကရောဘယ်လိုတွေကြုံတွေ့ရအောင်မလဲရှင်။သူကမီတာမပေးနိုင်တာမီတာမလာတာမီတာကတော့ဈေးတက်တာ။နော်။ပြရလို့ဆိုရင်ပြတ်တော့မူ啊ပြန်ဖြစ်အောင်ပါအဓိကတော့သူကစစ်စရိတ်ကြီးကအများကြီးကုံတော့ပတ်ဆက်ရှာတာအဲ့တော့ဝင်ငွေကုန်နေစားသုံးစိတ်ခွန်နေပိုင်းဆိုင်မှုခွန်နေလုပ်ငန်းခွန်နေအကုန်လုံးရသလောက်တိုးကောက်2023အောက်တိုဘာလကစတစ်နှစ်နီးပါးအကြာပေါ့လေ2024စက်တင်ဘာလမှာမီတာ3ဆွဲတာတယူနစ်ကို35ကျပ်ကနေပြီးတော့50ဖြစ်တယ်လုပ်ငန်း3မီတာဆိုရင်125နေနဆ250ဒီတူမယ်သူကတော့ပြောတာကတော့ဒီလိုမျိုးဈေးနှစ်ဆတက်လိုက်တာလက်စစ်တာပို့ပြီးတော့ဒီဒီငင်းငင်းနဲ့ဖြန့်နိုင်ဖို့เนาะနောက်ထုတ်လုပ်မှုဈေးတွေမြင့်လာလို့ဆိုတာပြောတာပေါ့ဒါကလည်းတစိ့တစ်ပိုင်းတော့မှန်တယ်ဒါပေမဲ့အဓိကအကြောင်းရင်းနိုင်ငံရေးပြဿနာမဖြေရှင်းဒီပြဿနာတွေကကြီးနေ ਉ မှာလက်တွေ့မှာမီတာကတွေရှင်လိုက်လို့ရှင် NLD ဆိုရလက်တက်က2019မှာမီတာကတော့တက်တယ်ဆိုပေမဲ့ဘာလဲစမီပေးနိုင်တယ်เนาะနောက်အစိုးရကိုယ်တိုင်ကလည်းအမေရိကန်ဒေါ်လာ300စိုက်ထုတ်သုံးဆွဲနိုင်ခဲ့တာရှိတယ်
နောက် covid ကာလရောက်တဲ့အချိန်မှာလည်းမိသားစုတွေကိုရှော့ပေးလိုက်တာစောင့်ကြံမလို့ဆိုတာမျိုးလုပ်ပေးခဲ့ရှိမြန်မာပြည်ရဲ့လက်ရှိအတုံးမှာဒီဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသုံးဆွဲသူ90ရာခိုင်နှုန်းကအိမ်သုံးမိသားဖြစ်ပြီးတော့10ရာခိုင်နှုန်းမှာလုပ်ငန်းသုံးမိသားဖြစ်တယ်ဒါကြောင့်အခုလိုမိသားကတက်လိုက်တာလူတို့ကိုဒုက္ခပို့သွားစီတာကိုယ်သွင်းနှုန်းတွေကမြင့်တဲ့အခွန်တွေကမြင့်တဲ့အဲ့ဒီအချိန်မှာနောက်ထပ်လက်ရှိမိသားကမြင့်တော့အဲ့တော့လူတို့ရဲ့အသက်ရှူကပို့ပြီးတော့ကျပ်သွားနောက်တစ်ချက်ကလည်းလုပ်ငန်း3မီတာဒီဈေးတက်လာတော့သူရဲ့ production cost ကမြင့်တက်သွားတယ်အဲ့တော့ဒီ production cost တက်သွားလို့ရှိရင်ကုန်စည်နှုန်းကထပ်တက်အောင်ငွေတော့ကတက်နေတဲ့ကုန်စည်နှုန်းကအခုထပ်တက်ဖို့ပဲရှိတယ်လုပ်ငန်းရှင်ဆိုတာကတော့သူကမီတာကတွေပို့ဆောင်မှာပြင်မဲ့ဒီဒဏ်ကိုနောက်ဆုံးခံရတာတော့စားသုံးမှုအခြေခံလူတန်းစားပဲထုတ်ဒီနိုင်ငံကပို့ကုန်နေမှာလဲကုန်ကြစိတ်တက်သွားတယ်ဆိုရင်ကိုကတခြားနိုင်ငံတွေနဲ့ရှင်ပြီးတော့ပို့တဲ့နေရာမှာကိုယ့်ရဲ့ကုန်ကြမ်းစည်းကဈေးတက်လာတာနဲ့အမြရှင်ပြိုင်နိုင်မှုကခက်သွားနော်အဲ့ဒါကတော့နိုင်ငံဟိုပို့ကုန်ကတော့နည်းတယ်ထားအောင်ပြည်တွင်းထုတ်ကုန်စည်းရိတ်တက်တာနဲ့အမြလူတွေကအကုန်ကြပို့ပြီးတော့ခံရမှာဖြစ်တယ်သူကတော့ဆေးမီတို့နဲ့ကူနေပြီးတော့သူအနိုင်ရရေးစစ်အနိုင်တိုက်ရေးနော်ကြွေးကြော်ဟုတ်လားအခုကဘာဖြစ်လဲဆိုတော့စစ်မဲ့ဖြစ်တဲ့ဒေသတွေမှာလည်းလေရင်ပုံကျဲမှုဥဒဏ်တွေအခံနေရတဲ့စစ်မဲ့မဖြစ်တဲ့ဒဏ်တွေမှာလည်းစစ်စရိတ် war economy ပေါ့စစ်ပွဲကာလစီးပွားရေးခံနေရတာအင်မတန်မှကြက်တဲတဲ့ကာလကတ်ဆိုးကာလဖြတ်နေရတဲ့ဟာဖြစ်နေတာပါပဲအရင်ကတော့စစ်အနာဂိမ်းမှုအရင်ကမှာပဲဒါပေမဲ့ဒါကိုမဖြေရှင်းသေး၍ပြေလည်သွားဖို့နည်းလမ်းမရှိပါဘူးဗျာဟုတ်တယ်ဆရာအဲဒီတစ်ပတ် editorial talk အစီအစဉ်ကိုဒီမှာပဲရနာလိုက်ချင်ပါတယ်ရှင်။အောင်ဆုံးနေပြတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်အခုဆက်လက်ပြီးတော့ BNI ကစီစဉ်တင်ဆက်တဲ့တာနာဒေတာတွေတဲ့ကသတင်းတွေတာနာတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ရပါမယ်ရှင်မိလာပါနိုင်ငံတကာမြန်မာသတင်း BNI ရဲ့စက်တင်ဘာလ9ရက်နေ့အတန်းလွှဲအစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 မီဂါဟတ်စ်မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ဂရီနီပြည်မဲဆက်မြို့နယ်မှာထိုင်းပန်းငွေသုံးဆွဲမှုပိုပြီးတော့များလာနေပါတယ်။ချင်းပြည်နယ်ပလောဝါမြို့နယ်တဲ့စစ်ကောင်စီရဲ့လေရင်တွေပြန်ဝဲပြီးစောင့်ကြည့်နေတာကြောင့်လေကြောင်းကတိုက်ခိုက်လာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။သတင်းလွှာတွေထဲမှာတော့လာရှိုးကိုဒီကနေ့အပါအဝင်နေစဉ်ရက်ဆက်ဘုံကျဲတိုက်ခိုက်နေတဲ့အကြောင်းသတင်းပေးပို့ချက်ဂရီနီပြည်ဖရူဆိုမြို့နယ်အရှိတ်ဘက်ချမ်းကစစ်ပေးရှောင်တွေဘာတွေလိုအပ်နေကြပါသလဲ။ဂရီနီပြည်မှာလက်နက်ကင်ဆောင်ခွင့်ကိုဘာကြောင့်တင်းကျက်ရတာလဲဆိုတာနဲ့စစ်ကောင်စီရဲ့ပြည်သူလုံခြုံရေးအစီအစဉ်အကောင့်ထဲပေါ်ရမှာအုတ်ချုပ်ရေးမှုတွေဘာအခက်အခဲတွေနဲ့ကြုံနေကြရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါထိုင်းနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ဂရီနီပြည်မဲဆဲမြို့နယ်မှာတော်လှန်ရေးအစုတွေထိန်းချုပ်ထားနိုင်ပြီးနောက်ပိုင်းထိုင်းပတ်ငွေသုံးဆိုင်မှုပိုများလာတယ်လို့ဒေတာခန်ကြီးကပြောပါတယ်စစ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာကျပ်ငွေဈေးတဖြည်းဖြည်းဖောင်းပွားလာတဲ့ကြောင့်ပတ်ငွေအသုံးပြုတာဖြစ်ပြီးအသုံးပြုသူအများစုကလုပ်ငန်းရှင်တွေဖြစ်ကြပေမဲ့တာမန်ရက်သားတွေကလည်းပတ်ငွေကျပ်ငွေနှမျိုးလုံးကင်ဆောင်လာကြတယ်လို့လည်းပြောပါတယ်အာဏာသိမ်းကာလမတိုင်မီကတည်းကမဲဆဲမြို့နယ်မှာပြည်တွင်းကုန်တင်သွင်းမှုများခဲ့ပြီးထိုင်းငံကကုန်ပစ္စည်းတင်သွင်းမှုလည်းရှိခဲ့ပါတယ်အာနာသိန်းတဲ့နောက်ပိုင်းပြည်တွင်းတိုက်ပွဲတွေကြောင့်လန်ခီပိတ်ဆို့လာ
ဒါနဲ့အမျှမဲဆဲမြို့နယ်မှာထိုင်းနိုင်ငံကဂုံပစ္စည်းတွေကိုပုံမတင်တွင်လာကြတာဖြစ်ပါတယ်မဲဆဲမြို့နယ်ဟာထိုင်းဂရီနီနယ်နမိတ်ချင်းထိစပ်တဲ့မြို့နယ်ဖြစ်ပြီးကျေးရွာအုပ်စု9အုပ်စုရှိပါတယ်ဒီပလောဝမြို့နယ်ထဲမှာစစ်ကောင်စီရဲ့လေရင်တွေပြန်ဝဲပြီးစောင့်ကြည့်တာမျိုးတွေလုပ်နေတာကြောင့်လေချောင်းကနေတိုက်ခိုက်ခံရမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်။ပလောဝမြို့နယ်ထဲကစစ်ကောင်စီတပ်ရဲ့စခန်းတွေအလုံးကိုအရခတ်တပ်တော် AA ကဇန်နဝါရီလ14ရက်နေ့ကတိမ်ပိုက်ထိန်းချုပ်ထားပါတယ်။ပလောဝမြို့ကဒေသခံအများစုကတော့လက်ရှိအချိန်ထိမြို့ကိုပြန်မလာနိုင်သေးဘဲစစ်ဘေးရှောင်နေကြရတာဖြစ်ပါတယ်။စစ်ရခိုင်ပြည်ပေါတော်မြုံနယ်ရှင်ရွာတွင်ကစစ်တုံးပန်းတွေနဲ့အကျဉ်းသားတွေစေကူတရေးစင်တာကိုမနေ့ကမနေ့ပိုင်းမှာစစ်ကောင်စီကဂျက်ဖိုင်တာနဲ့ဘုံကျဲတိုက်ခိုက်တဲ့အတွက်လူပေါင်း20ခန့်သေဆုံးပြီး15ဦးဒဏ်ရာရရှိသွားပါတယ်။သေဆုံးသွားသူတွေထဲမှာစေကူတဖို့လိုအပ်နေတဲ့စစ်တုံးပန်းတွေ၊ရာစုမှုနဲ့ပြစ်ဒဏ်ကြခံရတဲ့သူတွေ၊ကျန်းမာရေးဝန်ထမ်းတွေ၊အရက်သားတွေနဲ့ကလေးသူငယ်တွေပါဝင်တယ်လို့အရခတ်တပ်တော်ပြောခွင့်ရဦးခိုင်ဒုခကနရင်ဇရာကိုပြောပါတယ်။ပေါတော်မြုံနယ်အလဲဖယုံကကျွန်းရှင်ရွာတွင်ရှိအရခတ်တပ်တော်ရဲ့စစ်တုံးပန်းတွင်နေအကျဉ်းသားစေကူတရေးစင်တာကို2024ခုနှစ်စက်တင်ဘာ10ရက်နေ့6နာရီ50မိနစ်မှတကြိမ်နာနေ့6နာရီ59မိနစ်မှတကြိမ်စစ်ကောင်စီကဂျက်တိုက်လေရင်တစ်စီးနဲ့နှစ်ကြိမ်တိတိဘုံ၈လုံးဂျဲချတိုက်ခိုက်ခဲ့တာဖြစ်ပါတယ်ကချင်ပြည်ဖကန်းမြို့နယ်စိတ်မူရွာတဲကတိုက်ပွဲဟာ၄ရက်ကြာလာတာနဲ့အများတည်ဆုံသွားတဲ့ဒေသခံပြည်သူအယောက်20ကျော်အထိရှိလာတယ်လို့ဒေသခံတွေကပြောပါတယ်စိတ်မူရွာ Lucky Man Hotel မှာရှိနေတဲ့ PDF နဲ့ KIA တပ်ဖွဲ့ဝင်တွေကိုစစ်ကောင်စီတပ်တွေကစက်တင်ဘာလ6ရက်နေ့ကဝင်ရောက်စီးနင်းခဲ့ပြီးနောက် Hotel ကိုထိန်းချုပ်ထားပါတယ်အဲ့ဒီအချိန်စိတ်မူရွာမှာရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကရွာအပြင်ကနေပစ်ခတ်မှုတွေလုပ်ခဲ့ကြပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဟိုတယ်ရှိဖြတ်တန်းသွားလာနေတဲ့သူတွေကိုဖမ်းဆီးပစ်ခတ်မှုတွေလုပ်နေတယ်လို့လည်းဒေသခံတွေကပြောကြပါတယ်တိုက်ပွဲကြောင့်အရတားထိခိုက်သေးဆုံးမှုများပြားလာနေတယ်လို့တော်လိုင်းရေးတပ်ဖွဲ့ဝင်တွေဘက်ကလည်းထိခိုက်ကြဆုံးမှုတွေရှိနေတယ်လို့ဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းကကိုကန့်တပ်ဖွဲ့တွေတင်ပိုက်ထားတဲ့လာရှုမြို့ကိုစစ်တပ်ကဒီကနေ့မနက်10နာရီဝင်းကျင်လောက်မှာလေကြောင်းနဲ့ထပ်မံဘုံကျဲသွားတာကြောင့်အရက်သားထိခိုက်သေးဆုံးမှုတွေရှိနိုင်တယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအပြပြထားပါတယ်။ဒီကနေ့မနက်ပိုင်း10နာရီခွဲဝင်းကျင်လာရှုမြို့အထွေထွေအုပ်ချုပ်ရေးရုံးနဲ့ဗျူဟာလန်အောက်ဘက်နံနေရာကိုလေကြောင်းနဲ့ဘုံကျဲသွားတာဖြစ်တယ်လို့ဒေသခံတဦးက KNG ကိုအခုလိုပြောပါတယ်ဒေသခံရဲ့အတန်းကိုတော့လုံခြုံရေးအရာအစာထိုးဖတ်ပေးထားပါတယ်အရေးပေါ်အခြေအနေဖြစ်နေပါတယ်လူထိခိုက်မှုတော့ရှိတယ်အသေးကြတော့မသိရသေးပါဘူးဒီမနက်10ခွဲလောက်မှာဘုံနှလုံးလောက်တော့ထပ်ကျဲသွားတယ်လာရှုမြို့ကိုစစ်တပ်ကဩဂုတ်လ30ရက်နေ့လာရှုမြို့ပေါ်နေရာနှစ်နေရာစက်တင်ဘာလ10ရက်နေ့ကမြို့ရင်းတနေရာနဲ့စက်တင်ဘာလ9ရက်နေ့ဒီကနေ့မနက်မှာတော့နောက်ထပ်နေရာနှစ်နေရာကိုလေချောင်းနဲ့ဘုံကျဲသွားတဲ့အတွက်ဒီရက်ပိုင်းလေချောင်းတိုက်ခိုက်မှုကဆက်တိုက်ရှိနေတာလည်းဖြစ်ပါတယ်။လာရှုမြို့ကိုကိုကန့်တက် MMDA ဘက်ကအလုံးစုံတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်တိုက်ပွဲတွေငြိမ်သက်သွားပေမဲ့စစ်တပ်ကအခုလိုလေချောင်းကနေဆက်တိုက်ဘုံကျဲနေသေးတဲ့အတွက်ဒေသခံအားလုံးလေချောင်းအနေနဲ့ပုံမှုစိုးရိမ်နေကြရတယ်လို့လာရှုဒေသခံအမျိုးသမီးတဦးက KNG ကိုအခုလိုပြောပါတယ်။ရရရန်ကုန်ဘုံဒီစံထဲမှာကြားလက်ငါလာတဲ့နေကားလည်းလောလောဆယ်ကလေချောင်းအန်ဒီရဲ့ကိုစိုးရင်ပြီးအတိကတတိထားနေနေရတေးတာပေါ့ကျမတို့လည်းပြီးခဲ့တဲ့အပတ်ကပဲစစ်ရှောင်းကနေနေရပြန်လာနေကြတာဖြစ်တယ်အခုဒီလိုလေရင်နဲ့ထပ်မံဘုံကျဲနေကြတော့ထပ်ထွက်ပြေးတင်းရှောင်ရမလားတွေးပူနေတယ်ဒီအချိန်နေပဲဆက်တိုက်ဘုံကျဲနေတော့ထပ်ထွက်ပြေးတင်းရှောင်ရမှာပဲတဖက်မှာကိုကန့်တက် MNDA ဘက်ကလည်းလာရှုမြို့မှာအုတ်ချုပ်ရန်နေရာတွေအားလုံးမစတင်နိုင်သေးသလိုမြို့ရင်း UWSA ဝါတက်ဖွဲ့နဲ့အတူရှင်သွဲသွာလာလှုပ်ရှားနေကြောင်းဒေသခံတွေကပြောပါတယ်စစ်ကောင်စီကလက်ရှိညီနောင်မဟာမိတ်တက်ဖွဲ့တွေတိုက်ခိုက်သိမ်းပိုက်ထားပြီး
အုတ်ချုပ်ရန်နေရာတွေစတင်နေပြီဖြစ်တဲ့နန်ခမ်းမန်တုံကုခိုင်နန်းဆန်လာရှုစတဲ့ပြေနေရာတကာကိုလေချောင်းနဲ့ဆက်တိုက်ဘုံကျဲတိုက်ခိုက်နေတဲ့အတွက်ကိုဝင်ဆောင်မျိုးသမီးနဲ့ကလေးငယ်တွေပါဝင်အရက်သားတွေထိခိုက်သေးဆုံးမှုဆက်တိုက်ဖြစ်ပွားနေပါတယ်စတေမာလာနေ့ရက်နေ့မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ကိုစစ်တပ်ကအကြမ်းဖက်ဖွဲ့ဖြင့်ကျင်းညာလိုက်တဲ့နောက်မှာပဲညီနောင်မဟာမိတ်အဖွဲ့ထိန်းချုပ်ထားတဲ့နေရာတွေကိုစစ်တပ်ကလေချောင်းတိုက်ခိုက်မှုဆက်တိုက်လုပ်နေတာလည်းဖြစ်ပါတယ်ခင်ဗျာကရနီပြည်ဖရူဆိုမြို့နယ်နောက်ဘက်ခြမ်းကစစ်ဘေးရှောင်မိသားစုတွေအတွက်စာနယ်ရိက္ခာထောက်ပံ့မှုအကူအညီတွေလိုအပ်နေတယ်လို့ဆိုကြပါတယ်။အသေးစိတ်ကိုတော့ကနရာဝတီ Time ကမော်လေးမြာကစူးစီးထားပါတယ်။ကရနီပြည်ဖရူဆိုမြို့နယ်ရှစ်ဖက်ခြမ်းဒေါ်သကလဲကျေးရွာမှာလာရောက်နေထိုင်ကြတဲ့ဆက်ရှောင်တွေဟာအခုနှစ်အတွင်းမှာအလူရှင်ဝေရောက်မှုနှဲပါလာတဲ့အတွက်စာနယ်ရိက္ခာထောက်ပံ့မှုတွေမရရှိတော့ဘူးလို့ဆက်ရှောင်ကော်မတီဝန်တဦးကပြောပါတယ်။ထောင်နဲ့စစ်ပြီးမှကျတော့စာနဲ့ပတ်သက်တဲ့ဟာတော့စာနဲ့ရောက်တော့တခါမှမဝင်သေးဘူးပြောလို့ရတယ်။အဲရတဲ့ဟာကအဲ့တကူတက်ရှင်ပစ္စည်းပဲလေ။အဲ့တကူတက်ရှင်ပစ္စည်းက2014မှာကဟိုဟာ3ကျိတ်လောက်လာပြီ။ဒါပေမဲ့စာနဲ့က3-4စာအဲ့ဒါတော့တခါမှမရောက်ဘူးဒီ2014ပေါ့နော်။စစ်ရှောက်ရတဲ့လက်တော့ခက်ခဲရှိတော့နော်အဓိကလိုအားတာလည်းဆန်းစားစီရောနော်စစ်ရှောက်ရအနေနဲ့စာနာရိက္ခာအရေးပေါ်ပြက်လက်မှုရှိခဲ့မယ်ဆိုရင်စစ်ရှောက်ကော်မတီဥက္ကဋ္ဌထံကနေထောက်ခံစာယူပြီးဒေါ်သဒါကျေးရွာမှာရှိတဲ့ဘာသာရေးခေါင်းဆောင်ထံဆန်သွားရောက်ထုတ်ယူပေးနေရတယ်လို့သူကဆက်ပြောပါတယ်မိသားစုမှာနော်ဆန်းစားဆယ်မရှိတော့ဆိုလို့ဒီအမျိုးကကျိတ်နေနေပေါ့နော်မတူရေးပေါ်စားထားထားတယ်ထောက်ခဆန်နဲ့တွားယူထောက်ခဆန်မရှိလို့ရှိရင်ပေါ့နော်အဲ့ထောက်ဆစ်စင်းယူပြီးတော့မှမယူလို့ရတယ်သူတို့ပြောရဲဆိုအဲ့လိုမျိုးတော့ချိန်ညာထားပေးလိုက်လို့နော်သူတို့အဆင်ပြေတယ်လို့တွားယူစားကြမှာနော်ပြီးခဲ့တဲ့နေ့တွေမှာတော့အလူရှင်ဝေရောက်မှုရှိနေပေမဲ့အခုနှစ်မှာစားနာရိက္ခာထောက်ပတ်ပေးတဲ့အလူရှင်အဖွဲ့အစည်းတွေမရှိတော့ဘူးလို့ဆိုပါတယ်ဇာဝင်းနေရေးဖြည့်ရှင်ဖို့အတွက်တနိုင်တပိုင်စိုက်ပျိုးရေးလုပ်နေကြပေမဲ့လည်းမြေဩစာလုံလုံလောက်လောက်အသုံးမပြုနိုင်တာကြောင့်အထွက်နှုံနှဲပြီးတနစ်စာအတွက်လုံလောက်မှုမရှိဘူးလို့ဆိုပါတယ်။ဂရနီပြည်မှာလက်နက်ကိုင်ဆောင်ခွင့်ကိုကန့်သက်ထိန်းချုပ်သွားမယ်လို့ဂရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကထုတ်ပြန်ပြောဆိုထားပါတယ်။မြေပြည်မှာဘာတွေဖြစ်နေတာလဲ။ဘာကြောင့်အခုလိုမျိုးထုတ်ပြန်ပြောဆိုရတာလဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်။ဂရနီပြည်ရှိဂရနီတော်လှန်ရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့နေမြူရီထဲလူမှုဘဝလှုပ်ချုပ်ပြီးမြတ်သားစွာရှင်သင်ရည်တည်ခွင့်ရှိစေဖို့အတွက်အထူးသဖြင့်စီမံဆောင်ရွက်သွားမယ့်အချက်လေးချက်ကိုဂရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကစက်တင်ဘာလ9ရက်နေ့မှာထုတ်ပြန်ပါတယ်။အဲ့ဒီအချက်လေးချက်ထဲတပ်ဖွဲ့ဝင်တွေမဟုတ်တဲ့တရားမဝင်လက်နက်ကိုင်ဆောင်မှုနဲ့လက်နက်ခဲယမ်းတွေရောင်းဝယ်ဖောက်ကားမှုကိုတားမြစ်သွားမယ်လို့ပါရှိပါတယ်။ဂရနီလူထုတွေအကြားတပ်ဖွဲ့ဝင်တွေမဟုတ်တဲ့သူတွေတရားမဝင်လက်နက်ကိုင်ဆောင်မှုကိုထိရောက်စွာမကတ်သက်နိုင်ရင်ရစဝှမှုတွေပုံမူများလာစေနိုင်တယ်လို့ဂရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC အထွေထွေအသွင်ရင်းမှုခူပလူးတဲ့ကပြောပါတယ်။မဆိုင်တဲ့သူတွေတပ်ဖွဲ့ဝင်မှုဟုတ်တဲ့သူတွေဒီလူထုကြားမှာလည်းရှိနေတယ်လက်ကနေတွေလည်းပြင်းပြကင်တာလားဒါမှမဟုတ်ရင်လည်းတခုကိုအလွဲသုံးစားဖို့လှုပ်ဖို့ကင်တာလားဆိုတဲ့အရာတွေကလည်းများများလာတာပေါ့နော်။ဒါတွေကရစဝှမှုကိုပိုပြီးတော့မှဖြစ်စေနိုင်တဲ့အနေအထားတွေဖြစ်တယ်ပေါ့နော်ဂရနီဒီသားမှာရိုးရတူမီနဲ့လီတနက်တွေကိုအစင်အဆက်လှုပ်လှက်စွာကင်တွယ်ခွင့်ရရှိနေကြပြီးဆက်အနာရှင်တော်လည်ရေးကာလမှာတော့ခင်မီမောင်းပြတ်တနက်တွေနဲ့ဆက်ဆက်လက်နဲ့ခဲယမ်းတွေပါမောက်ခူဇေကွက်မှာအလွယ်တကူဝယ်ရရှိနိုင်တဲ့အခြေအနေမှာရှိနေတယ်လို့ဒေသခံတွေကပြောပါတယ်တရားမဝင်လက်နက်တွေဖောက်ပွားလာတဲ့နောက်ဆက်တွဲအနေနဲ့ရာဇဝမှုတွေတမကတခြားသောဘီးထွက်ဆူကျူးတွေလည်းရှိနေတယ်လို့တနက်အကြောင်းသိရှိတဲ့အမျိုးမဖော်လို့သူအသက်38နှစ်အရွယ်ဒေသခံအမျိုးသားတယောက်ကပြောပါတယ်ခုကတနက်တွေကတအားဖောက်ပွားနေတယ်။နောက်သူတို့ကစီရှိကမ်းရှိပြစ်တယ်လေပြစ်တဲ့ချိန်မှာပါဖြစ်သွားလဲဆိုရင်တခါတလေထိခိုက်မှုတွေရှိတယ်။ကင်တတ်တဲ့လူလည်းကင်တယ်မကင်တတ်တဲ့လူလည်းကင်တယ်ဖြစ်တဲ့ချိန်တော့လွလလကင်လို့ရတာပဲဆိုလွယ်လေးတကူရတာပဲဆိုအကုန်လောက်ကြတော့သူ့ဘေးထက်ဆူကျူးတွေတအားများတယ်အထူးသဖြင့်တိတ်ပြီးတော့မှတနာအကြောင်းနားမလဲတဲ့ကလေးတွေအခံရဆုံးပဲဒီလိုစက်မဆောင်ရွက်ရမှာရဲရွာလူထုထဲကင်ဆောင်ထားတဲ့ပစ္စတိုတွေတထောက်ထူလက်နက်တွေရိုးရသူမီတနက်တွေလီတနက်တွေလက်လောက်လီတနက်တွေပါဝင်ပြီးမောင်းပြန်အော်တိုနဲ့စီမီအော်တိုတနက်တွေ
ซิวซีอพวกกากวยเยยะขึ้นผู่เฉ่เมยะเบยาวเวณีเดละเนตรีมาโคนีเนยาวเวสุซาวทาเรจีมิวซอรีเนตะพวยเยขึ้นผู่เฉ่เมยะเบละเนตรีไกซาวดามิวรีปาวินเดลุไอซีกะซูบาเรเซกัมซีเยอุจุยเยอซีเซนโกอุจุยมูรีกาอะกาวเฉ่พอโพลุซาวยามามุนปีเนยีมิวเนมาโรอะแคจงเนจาเรลุซูบาเรอะปี้ซงโรลุละตอมมุนตะเรนเอเจนซีกานาวะเตนเซ็ตปีทาบาเร มุมบีเนยีมิวเนอะตวยมาชิเดยักกั่วเจยอเรมาปิดุหลงชงเยพอซีโพเตสิกคอนซีลาคาพอซีเตกอพยาเปนิดะตวยยักกั่วอัจฉอยีมูเรกอะแคตวยนิดะโลโซบาเรยีมิวเนอะตวยมาชิเดตองบองตองเปยอยู่ตองซาเดมุนเจยออัจฉอเรมาลีอูอะพั่วอูซีเดอยู่ตองทานีปิดุเซพอซีกาเนเจยออัจฉอยีมูอะพั่วเรโกปิดุหลงชงเยอะพั่วพอซีโบลูสุคานิดะโลตะตินิดะควาอะติชีทาเดโล มุมบีตอนละเยตะเยเปียวเยซุคริสต์ดูนายนกากะอะคุโลเปียวปยาทาบาเดตอมมงกะตอมปรางกะดิตอมมงกะตะเกลอเนโปจูด้วยกะตอมปองยัวมาโรลูอะยอกคนเซเปซุไคนาเดพี่รอตอมเปียนยัวมาแลอะยอกชะเซเปซุทาเดอะยะตาตะยอกกะเจยออัจฉอยีมูตะยอกเนเมียนทาเดอะตันไวงูจนเราตุมาชีเดเปอัจฉอยีมูกะรอมุเปียวเรากูลีอูอะพั่วอุซีทาเดอะยุยะตองปิดุเซอะพั่วกะเน เจียอเจียมูดีโกลูซูโบเพียเปนี่แหละเอเลียนโอกะอะชะอะแมฮองไต้หวันแท้ก็เป็นเตียวเนี่ยเตียวปองบีหลอกซาวนี่แหละก็มาซอไรบะทอยไกรก็มุนไบรท์ละชีมาโรปิดุหลงชงเยพอพอซีโบเอสไซยาเจียอเจียมูพอดีก็อซีเวคอยูดาลูซิงกอกคันตาริโกซะเต็นหลอกซาวนี่แหละโลเยติดาคันตูกาคูโลเปียวปยาทาวาเรลูซูไคเนโลตะโชเจียวมาอซีเวคอเนดาโรจาตะจาเนียเดเดชายาโรมะติยาติบูโบเนาะตะเพมมาโรซิกคอนซีอะคาวเท တဖက်မှာတော့စစ်ကောင်စီအကောင့်ထဲပေါ်နေတဲ့ပြည်သူ့လုံခြုံရေးနဲ့အစံဖက်နိုင်ငံရေးအဖွဲ့တွေကပြည်သူတွေရကျေးအုပ်ချုပ်ရေးမှုတွေပူးပေါင်းပါဝင်တာမပြုလို့ဘူးမွန်တော်လိုက်ရေးတပ်ဖွဲ့စီတွေကသတိပေးထားပြီးတော့ပူးပေါင်းပါဝင်တဲ့မိသူကုံစိုးပြပြတတအရေးယူတော်မယ်လို့ထုတ်ပြန်သတိပေးထားပါတယ်ရှင် ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15စက္ကန့်မိနစ်ကနေ9:15စက္ကန့်အထိစက္ကန့်မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် တိုင်းသားဒေတာတွေကသတင်းတွေတိုင်းသားတွေရဲ့အစီအစဉ်တွေကိုစီစဉ်တင်ဆက်ထားတဲ့ BNI Radio ကိုနားဆင်ကြကြရပါကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မာတွေစက်သွယ်မြင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်းမှွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို 108 Facebook Page နဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram Group ကိုစာရင်းသားပေးပို့နိုင်ကြပါတယ် တော်ရရှင်တို့ရဲ့ဝေဖန်ကြံပြုချက်ဒီကိုကြိုးစားပါရရှင်မြစီမရေဒီယိုရဲ့ဒီကနေ့ညအတွက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့မြစီမရေဒီယိုဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့တူရည်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျမ်းမာကြပါစေရှင်